မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးရတော့စာရေးသူဆရာလှုပ်ဝက်လူရေးသားထားတဲ့တုတ်တန့်တစိနဲ့ရညုကဝေးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခံစားနာဆင်ပေးကြပါဦးရှင်။ကောင်းကင်တစ်ခုလုံးမှောင်မဲပြီးတိမ်သားတိမ်လိပ်တွေဖုံးလွှမ်းနေတယ်။မကြခင်မှာတဲထန့်လွန်တဲ့မိုးဟာရွာချတော့မဲ့ဟန်ပဲ။အဲ့ဒီချိန်တော်လန်လေးရဲ့တနေရာမှာလူနှစ်ယောက်ခတ်သက်သွက်လန်းရှောင်းနေတယ်။မိုးကရွာချတော့မဲ့အခုထက်ထိမိုးခုတ်နိုင်မဲ့နေရာမတွေ့မိသေးဘူး။နှစ်ယောက်ထဲမှာတစ်ယောက်ကပြောလာတယ်။ထို့လူနှစ်ယောက်စလုံးလူကြီးများဖြစ်ကြပြီးထူးဆန်းတာရှင်နေခေချင်းခါမှာမြင်ရခဲ့ပြီးဖြစ်သောသပင်ချေရှောင်းတုံးတွေအသီးသီးရှိနေပြီးခေါင်းပေါင်းတွေပါပေါင်းထားတယ်။အော်ဒုက္ခဒုက္ခငါနဲ့မင်းနဲ့တသက်လုံးကန္တာရီလန်လိုက်စားလာခဲ့ကြပြီမဲ့ဒီနေ့ထိမျောလင်းတလောက်မအောင်မြင်ခဲ့ဘူး။သူတို့ပြောဆိုနေချိန်မှာကြဲလောင်ပြင်းထန်တဲ့ထစ်ရှုံတန်တဲ့မိုးချိုးကဖဲစီကိုမှန်မှန်မသိပြစ်ချလိုက်တယ်။ထိုနှစ်ယောက်ကဘာမှခံစားဟန်ဖြစ်ပုံမရသေးဘူးတတိယမျောလင်းတလောက်မဟုတ်ပေမဲ့တို့တွေရနိုင်တလောက်ရခဲ့ပါတယ်ကွာဟုတ်ပါတယ်တတိဒါပေမဲ့လည်းအခုမင်းနဲ့ငါမသေးုံတမဲအလို့ခြောက်ခဲ့ရတာမဟုတ်ဘူးလားဒီဟိမဝင့်တာတောင်တန်းတွေထဲမှာပဲတို့နေခဲ့တာ7နှစ်ကျော်ပြီနော်တတိစကားကိုတတိယပြန်ပြောဟန်ပြင်စင်နှစ်ယောက်စလုံးချီလန်းတွေရှက်တန့်သွားမိတယ်။တို့အချိန်မှာကောင်းကင်ရန်ထက်ကမူဆက်တွေကဘာမြေပြင်ကိုအညိုတကြီးသွန်ဖြိုးရွာလာတယ်။မင်းကြားလိုက်လားတတိ။ဟုတ်တယ်ခလေးငိုတန်ပါလား။ဒီလိုနဲ့တဲ့တောထဲမှာဘလို့များမွေးကင်စားခလေးငိုတန်ပေါ်လာလဲ။နှစ်ယောက်သာတိုင်ပင်မထားကြပဲခလေးငိုတန်ပေါ်လာရောက်ကိုတတိနဲ့ချင်ကပ်သွားတယ်။နှစ်ယောက်သာအံ့ဩလွန်သွားတယ်အသားစားတတဝဖြစ်တဲ့ကြာကြီးမှာလူသားဖြစ်တဲ့ကလေးငယ်ကိုခွာရက်ပြီးမုံမဆုစေဖို့အတွက်ဟန်တာထားတယ်ထူရှားတဲ့မြင်ကွင်းပါလားဟုတ်တယ်တတိလူသားကလေးငယ်ကိုကြားတကောင်ကမုံမဆုစေဖို့ခွာရက်ထားတာဒါပေမဲ့သူကတလိမ့်ဆန်မိုးကအရန်သဲလာပြီးမကြခင်မှာဒီကလေးရေဆိုးတော့မယ်ဒါလွယ်ပါတယ်တတိယပြောပြီးသူ့လက်ဝါးကိုမြေပြင်ထက်စီသူခပ်ဖွားဖွားပုတ်တယ်ကြာကြီးမှာမှန်ဖီတန်တစ်ချက်ပေးပြီးအနောက်ခုန်ဆုပ်ပြီးတော့တော်တွင်ပြေးဝင်သွားတယ်ကောင်းလိုက်တဲ့စိတ်ညှို့ပညာမင်းရအချင်းချင်းလာပြောနေပြန်ပြီးတို့တွေတသက်လုံးလေးလာခဲ့တာဒီလောက်တော့ရှိမှာပေါ့နှစ်ယောက်သာပြောပြီးခလေးငယ်စီကိုချောက်လန်းသွားတယ်ရှောက်ကြလေးပဲရုပ်စင်ရတော့ရွှေလိုဝင်းနေရောပဲမင်းရငါရဲ့သူရဲ့ကပဋ္ဌံစပ်ပေါ့ဒီနောက်မှာတော့ခလေးငယ်ကိုကောက်ယူချီမပြီးမိုးလေတဲတဲတွေမှာဆက်လက်ချောက်လန်သွားတယ်တာလေတရားထိုင်နေတောင်ကြည်စံငငယ်ရရွယ်နဲ့တကယ်ကိုတမတရားပြိတ်ဟုတ်တယ်တတိသူကူးဆိုရင်အရွယ်ရောက်ခဲ့ပြီသူချစ်နှစ်သာရွယ်တဲ့ကမင်းတို့ငါတို့တွေတင်ပေးစရာပါပြင်ညာမမကြံ့အောင်သူအတက်ကြွနေပြီသူစတီစင်မြေကဘာဆိုတာမသိပေမဲ့တာမန်လူသားမဟုတ်တာသိကြတယ်အနည်း20တောင်ရှိခဲ့ပြီသူဟာလူလောကကိုခရီးထွက်သင့်တယ်မင်းတို့ငါတို့လိုတောတောင်တွေမှာအချင်းတွေမကုံဆုံးသင့်ဘူးငါလည်းအဲ့ဒါပဲပြောမလို့ငါတို့လည်းအရွယ်ရခဲ့ပြီတရားဓမ္မပေါ့မှာပဲပြောမွေးတော့မယ်တော့အချိန်မှာအသက်20ခန့်ရှိပြီးချောမောခန့်ညာသောလူငယ်လေးသူတို့စီကိုလှမ်းလာတယ်။ဘဘတို့ဘာတွေပြောနာလဲ။လူလေးတောင်တရားထိုင်ပြီးပြီပဲ။ဟုတ်ပါတယ်ဘဘကျွန်တော်ဘဘတို့တို့ထမင်းချက်ရအောင်မယ်။လူလေးတရားထိုင်နေတဲ့ချိန်ဘဘတို့ကချက်ပြီးပြီ။လူလေးမင်းနဲ့ဘဘတို့ကရှေ့ဆက်ရှိလို့တွေးကြုံဆုံရတာဖြစ်တယ်။ဘယ်သူမဆိုရေစောက်ကုန်ရှင်ခွဲခွာရစမြဲပဲ
ကျွန်တော်ငယ်စဉ်ထက်ရအရာတင်ကြပြီးသားလောကကြီးအကြောင်းများစွာပြောခဲ့တဲ့ပပတို့ရဲ့ကျေးဇူးကြောင့်တချိန်ကြာရင်ပပတို့နဲ့ခွဲပြီးလောကကြီးကိုတွားရမှာနားလည်ထားပါတယ်ဟုတ်တယ်လူလေးအဲ့ဒီတချိန်ချင်းကဒီနေ့ရောက်ခဲ့ပြီတကယ်လားပပလူလေးရပပတို့ရဲ့တားလဲဟုတ်တပည့်လဲဟုတ်ဒါပေမဲ့လူလေးတက်ကြွတင်းမြင့်နေပြီဖြစ်တဲ့တချို့ပညာရှင်တွေကို ပပါတို့ဆိုရင်တင်းမြင့်တမြောင်နေဖို့နည်းနည်းတသာစိတ်တော်မကူးမီဘူးလူလေးကိုပပါတို့ကူညီတောင်းစီရရှိတယ်ဟုတ်ကဲ့ပပါအမိတ်ရှိပါကျွန်တော်ရအောင်ဆောင်ရွက်ပါမယ်လူလေးကိုစားတွေ့မဲ့နေရပပါတို့နှစ်ယောက်ကိုဝင်နှက်ကိုနှိမ်နှင်းဖို့သွားခဲ့တာဒါပေမဲ့မနှိမ်နှင်းနိုင်မဲ့ဖြင့်အသက်လူပြေခဲ့ရတယ်ဘာကြောင့်လဲပပါ သူအဖေမနေတာလေကိုဝင်နကတနှစ်ကိုလူနှစ်ယောက်သုံးယောက်ထိတက်ဖြတ်စားတော့တယ်လူသားတွေသတိမထားမိကြတယ်လို့သူကနေရာတိတကြမရှိဘူးကျွန်တော်နားလဲပါပြီအဲ့ဒီကိုဝင်နကိုမတွေ့တွေ့အောင်ချပြီးတော့တိုက်ခိုက်ကြည့်ပါမယ်လူလေးမူကောင်းကင်ဟုတ်ကဲ့ပါပါလူတွေဟာဒီတော်တောင်တွေရာတပင်တွေလိုပဲ နေတဲ့အပင်မြင်တဲ့အပင်အစိမ့်အနီအနက်အဖြူစားတဲ့အရာတွေလိုစိတ်သဘောထားတွေကမတူကြဘူးလူလေးဆက်ဆက်ရရစဉ်းစားစဉ်းကျင်ပါဖပစကားကိုကျွန်တော်မှတ်သားထားပါမယ်ဒါဆိုနောက်ဆုံးဖြစ်နိုင်မဲ့သမင်ဝိုင်းလေးမှာထိုင်ကြဆုဥတ္တတိပြောပြီးတဲ့နောက်ဟိမဝင့်တာတောင်တန်းဘော့ရှိသူတို့ရဲ့တဲအိတ်ငယ်လေးတွင်တုံဦးသားဝင်ရောက်သွားကြတယ် ဖုံးစိုးမြေကရှင်တောစုတောင်သားတွေကြားနာမည်ကြီးတဲ့မြေထုံမြေမှာခက်အဆက်ဆက်ဆိုးသွမ်းတဲ့မကောင်းဆိုးရွားမောင်ပိုင်စီးထားတယ်လို့ဒေသခံတွေယုံတယ်။ညက်ရိုင်ပင်ရှင်များရှိတဲ့ပြင်ချယ်ရီစိန်ပန်းပင်တွေနဲ့ဆက်တိုင်းနေတဲ့ဖုံးစိုးမြေကတောအုပ်တစ်ခုပဲလမ်းဆိုလို့မမေရရမရှိတဲ့တောအုပ်တွေကိုလူငယ်တရားဟိုဟိုတီတီကြီးပြီးဖြတ်တန်းလာတယ်။ အမျိုးသမီးတယောက်ရဲ့ခြိုက်သက်သက်တောအုပ်တွင်ကတိုးတိတ်စွာပေါ်လာလို့လှမ်းနေသောခြေလှမ်းများရှက်တံပြီးနားဆင်နေအချိန်တော်တော်ကြာတဲ့အထိဖာအတံပလန်းမှာထွက်ပေါ်မလာပဲတောအုပ်ကြီးတစ်ခုလုံးငြိမ်သက်နေတယ်လူငယ်ကသူ့ရဲ့ခြေလှမ်းတွေကိုပြန်စတင်နေခဏနေပါအောင်မောင်ရင်လူငယ်နောက်ပါခေါ်တဲ့တမနီကက်စွာပေါ်လာတယ် ထိတ်လန့်ဟန်မပြပဲခက်ပြေပြေသာလှည့်ကြည့်တော့နှာခမ်းမွေးဆဆဥကောင်းမှာအညိုရောင်ခေါင်းပေါင်တစ်ခုကိုခက်ညာစွာစီနောင်ထားသောလူကြီးကိုတွေ့ရတယ်။တိုက်ဆောက်ပူပူပါလား။လူငယ်ရဲ့ရေရွတ်တန်ကြောင့်လူကြီးမှာပြုံးချိတ်တန်သွားတယ်။ထင်တာမမှားပဲကိုမောင်ရှင်လေးရတာမန်လူမဟုတ်ဘူး။ဒီတောအုပ်ထဲကိုဘယ်လိုရည်ရွယ်ချက်နဲ့ရောက်လာတာလဲမသိပေမဲ့ ခုနာဘိုးဘိုးရဲ့ကလေးတွေကြောင့်စိတ်ညစ်စေရင်ဘိုးဘိုးကပဲတောင်းမှန်ပါတယ်။ရှားပါတယ်ဘိုးဘိုးကျွန်တော်ကလူတွေနေတဲ့ရရွာကိုတွေ့ကျင်လို့ပါ။ဒါဆိုရင်ဘိုးဘိုးလမ်းညွှန်လိုက်မယ်။နောက်ပြီးဒီလက်ဆောင်လေးကိုလည်းလက်ခံပါ။တိုက်ဆောက်ဘိုးဘိုးပြောဆိုပြီးလူငယ်ထံကိုလျှောက်လာပြီးတော့ရွှေပြားတေးတေးလေးတပြားပေးလာတယ်။ဘိုးဘိုးဒါ ယူပါလူလေးဒီရွှေပြားလေးရတံပိုးမပြတ်နိုင်တဲ့လိုတရရွှေပြားပါအခုလို့ဆုံတွဲတယ်လို့မှတ်ယူလိုက်ပါနောက်နှစ်နိုင်ချင်းဆိုရင်လူနေရရွာကိုရောက်ပါပြီစကားဆုံးတော့တိုက်ဆောက်ပပူမှာဖြက်ခဏပြက်ွက်သွားတယ်လူငယ်လေးရဘလို့မှမထူးခြားတဲ့ရွှေပြားလေးကိုသိမ့်စေပြီးဆက်လက်ချောက်လန်လာတယ်ညညဥ်ယံဖြစ်ပေမဲ့ လာမတာတော့ကြောင့်အမောင်တို့ကတိတ်တယ်နေတယ်။ရွှေငယ်လေးမှလည်းတာမန်ထပ်ပူးပြီးတိတ်စိတ်နေလို့ဒီလိုဖြစ်နေရတဲ့အကြောင်းဟာထူရွှေငယ်လေးမှရှိနေသောထိုချင်းရမှာသုံးလားလှည့်ရင်လူတယောက်တော်ရင်ကပြောက်သွားတယ်လို့ဒီလိုဖြစ်နေဒီမှာတစ်နှစ်ကျော်ပြီဘလို့မှဖြေရှာမရတာထူးဆန်းနေ။ဒီနေ့သုံးလားပြည့်သောနေ့တနေ့ဆရာကြီး လူတယောက်မကျန်တနေရာတဲ့စုပါဆိုလို့ကျွန်တော်တို့အိမ်ချေကိုအကုန်လုံးရောက်လာပါပြီ
ရှာမှာရွာလူကြီးမရှိပေမဲ့ရှမ်းမီရဖာတရားဝါသူတို့တွေအထုတက်လေပင်ဖိတ်လာတယ်ပျော်ကားဆရာတယောက်ကိုခတ်တူတူပြောကြတယ်ပျော်ကားဆရာမှာအသက်50ခန့်ရှိပြီးမြန်မာတယောက်သူနဲ့တူတူတပည့်နှစ်ယောက်ရှိတယ်ကျောက်အမြင့်အယုံရှာတော့အခုဖြစ်နေတာတွေကမကောင်းဆိုးဝါးတကောင်ကြောက်ပဲအဲ့ဒီမကောင်းဆိုးဝါးတော်လေးကိုစွန်းနေ ဒီညာသူရှောက်လာလိမ့်မယ်လို့ထင်နေမိတယ်။အဲ့ဒီချိန်မှာအေးစိတ်တော်လေးတစ်ချက်ခက်ပြင်းပြင်းလေးတိုက်ခတ်သွားတယ်။မိဖွင့်လိုက်။ဆရာကြီးအတန်ဆုံးတာနဲ့ခြံဝင်းတစ်ခုလုံးမိရောက်တွေထထိန်လင်းသွားတယ်။ဒီလိုမိရောက်တရလင်းထိန်သွားတဲ့ချိန်မှာကြီးမသောအနိယာအငွေ့လုံးကြီးတစ်လုံးလူအများရဲ့မြင်ကွင်းမှာမှောင်တဲကိုတွေ့ဝင်းပြီးထွက်သွားတာကိုတွေ့တယ်။ လောက်ကြပါဦးကျမသားလေးသူ့ရဲ့သားဆနေရွယ်ကလေးငယ်ပျောက်ရှင်မလားပျောက်ဆုံးသွားခဲ့ပြီဆရာကြီးဘလို့လောက်ကြမလဲအင်းကျုပ်လည်းမစင်စားတတ်အောင်ပါပဲလူတွေပျောက်တာမကောင်းဆိုးဝါးဆိုတာသိကြသွားပြီဒါပေမဲ့အရန်စွန့်နေပြီဆရာကြီးကျမသားလေးကိုကဲ့ပေးပါကဲ့ပေးပါရှင် ဆရာကြီးစုတူနဲ့တပည့်နှစ်ယောက်တပ်ပြင်တွေသာချပြီးသူတို့ရဲ့စီတွင်သူဝင်ပြီးလူတယောက်ကိုဆောင်ယူသွားတဲ့အနီရောက်အခုငွေလုံးကြီးကိုသူတို့တွေချပွေရတော့မယ်။ကူကြီးတစ်ခုတွင်မှာမိတုံးရှောင်းတွေထိန်လင်းနေတယ်။ထွက်ချိန်မှာအနီရောက်အလုံးကြီးကကူပါဝါကနေပြီးတဆင့်ကူတဲကိုတိုးဝင်လာတယ်။တစုံတရာပြစ်ချတဲ့နဲ့ကလေးငယ်ရဲ့အော်တန်ကတဆက်တည်းပေါ်လာတယ်။ ကြောက်တယ်ကျွန်တော်ကြောက်တယ်ဟဲ့ကောင်လေးငိုမနေနဲ့နင်းကငါမတက်သေးဘူးနားပူအောင်ငိုနေရင်တော့အခုတက်ဖြစ်မယ်အတန်မှာမင်းမငဲ့တယောက်ရဲ့အတန်ဖြစ်တော့လဲခြောက်ကွက်အပ်နေတယ်ကလေးငယ်မှာနားဝင်းပုံမရပဲတဆဆော်တယ်အနီရောက်ဝင်းနဲ့မင်းကလေးကလေးငယ်နီကိုတွက်ကဟန့်ပြင်းနေအဲ့ဒီချိန်မှာလူတယောက် ရှုပ်တရကူထဲကိုရောက်လာတယ်။နင်မတူလဲ။ခမရလူအုပ်ကြတဲ့ကနေဒီကလေးကိုဖမ်းခေါ်သွားတာတွေ့လို့ကြုတ်လိုက်လာတာ။ဘာ?မဖြစ်နိုင်တာ?အမျိုးသမီးဝေခွဲရခတ်သွားပုံပဲ။သူရဲ့မျက်စာမှုကိုအမိလိုက်လာတယ်ဆိုတော့ထူလူကိုကဲခတ်ကြည့်တယ်။အသက်20ခန့်ရှိမယ်။ယောက်ျားပိသားမှုချောမော့တိကျမှုနဲ့ရဲရင်မှုတို့ဟာ လူငယ်ရဲ့မျက်နှာမှာတရှိနေတာကိုသတိထားမိတယ်။နင်ငါ့ကိုအမိလိုက်လာတယ်လို့ပြောချင်တာလားကောင်လေး။သွေးဆုပ်လက်သားတစ်ခါကိုလိုက်ရတာ။ဘာမှခက်ခဲနေလို့တော့။အနီရောင်တကူလုံးချုံထားတဲ့အမျိုးသမီးလူငယ်လေးရဲ့ပြောစကားကြောင့်တုန်လှုပ်သွားတယ်။သွေးဆုပ်လက်သားလို့ပြောလိုက်တော့ကြောင့်တုန်လှုပ်သွားတဲ့သူမဟာခြေတလှမ်းဆုပ်သွားတယ်။ သူ့ကိုပြောလာတဲ့လူငယ်ကိုမယုံနိုင်သောမျက်ဝင်တင်နဲ့ကြည့်မိတယ်။လူကိုပြန်လှုပ်ပေးပါ။နောက်ထပ်လဲဒုက္ခမပေးပါနဲ့။အေဂျင့်တင်းငိမ်ပြီးနှာပြောဖွေရကောင်းသောဩဇာတန်ပါတဲ့တန်လူငယ်ထံမှပေါ်လာတယ်။အနီရောင်မျိုးသမီးလူငယ်ကိုဆူဆိုက်ကြည့်တယ်။အတန်တစ်ခုပေါ်လာပြီးလူငယ်ထံကိုခွန်အုပ်တိုက်ခိုက်လာတယ်။ သူရဲ့ဝေယုံမှာအနီရောင်ဝတ်စာမဟုတ်တော့ပဲသူရောက်အောင်တင်းနေနေတဲ့အတောင်ချင်းနှစ်ဖက်ဖြစ်ပြောင်းလဲသွားတယ်။လူငယ်ကိုတိုက်ခိုက်လာပုံကတစ်ချက်ထဲနဲ့အသေးသက်ဖို့ကြိုးစားတဲ့ပြင်းထန်လွန်းသောတိုက်ခွန်း။ငှတ်တော့ပရင်ချွေဟင်းသာကူညီပါအောင်။လူငယ်ကရေရွတ်တော့လူကားတော့လှည့်မြန်စွာနေရာရွှေ့လျာပိသားဖြစ်သွားတယ်။အမျိုးသမီးဖန်ခေါ်လာတဲ့ကလေးငယ်ကိုပါဆွဲခေါ်ပိသားပဲ။ ချွေချွေဟင်းသာမင်းအမျိုးသမီးထံလွန်စွာတုံရင်ထိတ်လန့်သောအတံပေါ်လာတယ်။ကိုယ်အတွင်းမှာချွေအောင်ဆင်းတဲ့အလွန်လှပတဲ့ငှက်ကြီးတစ်ကောင်ရောက်နေပြီးအမျိုးသမီးလက်သားကိုလိုက်လံထိုးစိတ်တိုက်ခိုက်တယ်။ကျေးဇူးပါပဲငှက်ပရင်ကြီးဒီလက်သားမိဆာကိုအခဲမယ်။လူငယ်ကခပ်ပြုံပြုံပြောပြီးနောက်မှာတော့ သူ့ဘေးနာမှာကြောက်ရွံ့စွာတုံနေရှာသောကလေးငယ်ကိုမှတ်ချပြီးကိုယ်ပြေထွက်လာတယ်။ညီလေး
ပါမမကြောင့်နဲ့အဲ့ဒီမိမမကြခင်မှာချွေဟင်းတာနှမင်းကြောင့်မိစပါဝါနိကုံချွေရတော့မယ်ခလေးငယ်ကိုတုံငယ်ချင်းပမာပြောဆိုတော့လေအကြောင်းလုံတော့ခလေးငယ်မှာတုံနေစေပဲညီလေးရဲ့ကြောက်စိတ်တွေပြေးပါစေပြောပြီးဆန်နေရွယ်ခလေးငယ်ရဲ့ဦးထိတ်လေးကိုခပ်ဖွားဖွားပုတ်ပေးတယ် အကိုကြီးညီလေးမကြောက်တော့မလားကျွန်တော်အဲ့ဒီမိမကြီးကိုမကြောက်ပါဘူးဒါဆိုဒီနေ့ရဲ့ဖြစ်ကိုတေချာမှတ်တာမင်းရွာကိုလည်းအန်တရဲ့ခင်ဗျာပြီးလို့ပြောလိုက်အရှိမမင်းရွာကိုတွေ့ရပြီးပြန်ရဲတယ်မလားဟုတ်ကဲ့အတိညာမပြည့်စုံသေးသောခလေးငယ်မှာသူ့ရဲ့တတ်သခင်ယေရှုရှင်မန်းလည်းနားမလည်မီဘူး ဒါဆိုဒီရပဲပြန်တော့နော်အကိုကြီးမပို့တော့မင်းဟာဘယ်တော့မှစူတတိကောင်းနေမှာပါကွယ်ဟုတ်ကဲ့ပါအကိုကြီးကျွန်တော်ပြန်ရဲပါတယ်လူငယ်မှာစကားဆုံးတာနဲ့ခလေးငယ်ကနှုတ်ဆက်ရကောင်းမှမသိဘူးသူမိခင်ရှိတဲ့ရွာလေးကိုသူခွန်အားလေးကိုသုံးပြီးပြေးသွားတယ်ခလေးငယ်တော်တော်လေးဝေးသွားတော့လူငယ်လဲထွက်သွားတယ်ကောင်းကင်ယံမှာ လာမေဟာဝင်းပါဆွာနဲ့တာနေတယ်မြို့တစ်ခုရဲ့တင်ချိုင်းတုတ်တံမှာလာရောက်အောင်မှာမကောင်းဆိုးဝါးကြီးငုတ်တုတ်ထိုက်နေတယ်လို့အုတ်ခုဖြူဖြူများကိုတွေ့ရပေမဲ့ဂျီမာလွန်သောအပင်ကြီးတွေကြောင့်လာရောက်မှာထင်တိုင်းမပေါက်နိုင်ဘူးထို့တင်ချိုင်းတွင်ဆရက်အုပ်ကြီးတလုံးလည်းရှိနေပြီးလေတိုးတိုင်းတကြီးကြီးတီးအီးမြည်သွားပုံဟာညအခါမှာကြောချမ်းဆရာကောင်းတယ် အဲ့ဒီအချိန်မှာလူသုံးယောက်တုတ်တန်တွင်ကိုဝင်လာပြီးနားပြီးဆရက်ကြီးစီကိုခတ်သွက်သွက်ရှောက်သွားတယ်ဆွဆွငင်းငင်းဦးလိုက်တဲ့ခွေးဦးတန်ကြောင့်ညမှာချောက်ချာဖွဲ့ရအတီးဖြစ်နေမကြပါဘူးထို့လူတွေမှာဆရက်နီကိုရောက်လာပြီးထွက်ချင်းဆရက်ထဲရရောက်လာကြပြီလားစီကျုံမြင်းမြန်လိုက်တဲ့ပေါ်လာတယ်ထူးရှားတာထွက်အပ်တမ်းမှာအလွန်ငယ်နှုတ်ပြီး တာယာလှတော့မင်းကလေးတန်အတန်ပေါ်လာတာနဲ့လူသုံးယောက်ချီလန်းတွေတန့်သွားတယ်ကျုပ်တို့ရောက်ပါပြီဒါဆိုရင်ဇရက်ထဲကိုဝင်ခဲ့ကြပါရှင့်လူသုံးဦးဇရက်ထဲကိုလှမ်းဝင်တယ်အဲ့ဒီချိန်မှာတိုက်ဆိုင်မှုလို့ဆွေရလောက်အောင်တင်ညိုတအိုးဝင်းပါစွာတာနေလေတော့လာမင်းကိုဖုံလွှမ်းတော့တင်ချိုင်းမှာတပင့်ကြီးများရှိနေအမောင်းတီးကြသွားတယ် သွေးဆုပ်လူသားတွေကိုအခုလို့ကျမခေါ်တာအရေးတက်ယူလာပေးလို့ကျေးဇူးတင်ပါတယ်။ကဝေမင်းသမီးစကားကိုကျွန်တော်တို့ဥပ္ပခါမပြုရဲပါဘူး။ချင်းတို့ဟာနှစ်ပေါင်းများစွာလူတွေကြားမှာလူအသွင်နဲ့ရောနှောနေထိုင်နိုင်တဲ့အခုဆိုလူတွေကသွေးဆုပ်လူသားဆိုတာတဏှာကြီးဖြစ်ပဲတည်တော်တာ။ဟုတ်ပါတယ်။ ကျွန်တော်တို့ဟာခန္ဓာခိုးတာလွဲရင်ဘသူကိုမှဒုက္ခမပေးခဲ့ပါဘူး။သွေးလိုအတိုင်းလဲတလေးဆန့်တွေရဲ့သွေးနဲ့သာအာဟာရပြုခဲ့ကြပါတယ်။ချင်းတို့ကျမခေါ်ရတာအခုညီတစ်ခုလောက်တောင်းကျင်လို့ပဲ။ပြောပါကဝေမင်းသမီး။ချင်းတို့တုတ်တန့်တစေကိုကြားဖူးလား။မိစ္ဆာဆိုရင်တုတ်တန့်တစေလား။ဟုတ်ပါတယ်။သူပြောက်ွက်နေခဲ့တာ ရှာစုနှစ်တွေတန်ခဲ့ပြီးဆိုပေမဲ့ကျမတို့ကဝေမျိုးဆက်နဲ့မပြေနိုင်မဲ့ရညိုးတွေရှိနေတယ်။ကျွန်တော်တို့ကဘာကူညီရမှာလဲမင်းသမီး။အိတ်တဆေဆိုကြီးဘယ်မှာရှိနေလဲလို့ကျမသိရှင်တယ်။တဆေကြီးကိုနိုင်မဲ့ထင်လား။သွေးဆုပ်လူသားတွေကဆယ်စုမျိုးဆက်ကိုထင်သေးတာလား။ သွေးဆုပ်လူသားတွေအရန်အံ့ဩသွားတယ်ဒီနောက်လူလက်ပိုင်စကားတန်ပေါ်လာတယ်တုတ်တန့်တစေရသူတက်ရှင်တဲ့သူတိုင်းတုတ်တန့်တင်ချမ်းကလွဲရင်မရောက်လို့ခံပြရနဲ့မှာတုတ်တန့်တစေလို့နာမည်ကြီးတယ်သူဟာတကယ်တော့မော့ဆရာကြီးပါသူဟာကဝေမျိုးဆက်ရဲ့သုံးဆက်မြောက်ကဝေမဲကိုဖြစ်စီယုံတဲ့အားမရဘူးစွန့်အားဆုပ်ယူပြီးတက်ဖြတ်ခဲ့တယ် တောက်တည်တဲ့ကဝေမျိုးနွယ်စုဟာလက်တုပ်ပြန်ဖို့စူးစမ်းကြပေမဲ့တဆေကိုသွားချသောကဝေတိုင်းစွန့်အားဆုပ်ခံရပြီးတရားတယ်။တကယ်တော့ကဝေမျိုးဆက်တွေက
ဆက်စုမျိုးဆက်မသာအလွန်စွမ်းပါれဒါရီယိုကျမအားလုံးသိပြီးသားပါကျမသိရှင်တာတုတ်တန့်တစီရှိနိုင်မယ်နေရာတုတ်တန့်တစီရှိနိုင်မယ်နေရာတော့မျိုးတစ်မျိုးအနီးမှာပါသွေးဆုပ်လူသားမျိုးနွယ်ရာကဝိမင်းသမီးကိုပြောပြတယ်အပေါ်မှာလူရှိနေတယ်မင်းသမီးဘယ်သူမှမရှိပါဘူးကျွန်တော်တို့လူသွေးနှန်းသိရှာရှာလိုက်တာအရန်ထူးဆန်းတာပဲဇရက်တွေမှာအတန်ထပ်ပေါ်လာတယ်ထွက်အချိန်မှာလှမင်းလဲတိမ်ညူများဖုံးလွှမ်းထားရမှနေပြီးပြန်ထွက်လာတယ်ဘဘူးဆရာတူဟာလက်ရမြောက်စွာထုစစ်ထားတဲ့ဘဘူးရုပ်လေးမှာလှပလွန်တဲ့မိန်းကလေးတယောက်ကိုဇရက်မူထွက်ဝဲတွေ့ရတယ်အခုလို့ပြောပြပေးတာကျေးဇူးပဲကျမသွားမယ်သူမထွက်ခွာသွားတော့သွေးဆုပ်လူသားတွေလည်းတင်ချိန်တွေမှာထွက်သွားပြီးအဲ့ဒီချိန်မှာဇရက်ကိုအုပ်မိုးထားတဲ့တပင်ကြီးရဲ့ထမနေပြီးလူတယောက်ခုန်ဆင်းလာတယ်။၎င်းမှာလူငယ်တယောက်ကလေးငယ်ကိုကယ်ဆယ်ခဲ့တဲ့လူဒီခေတ်ထဲလဲမကောင်းဆိုးအားတွေမှော်တွေသွေးဆုပ်လူသားတွေကသွေးဝတ်စွာနဲ့ရှိနေသေးပါလား။ဘာပဲဖြစ်ဖြစ်အခုညတော့ဒီဇရက်မှာပဲအိမ်မယ်ညမိုးစိတ်ပင်လူနမဲကြည့်တဲ့နှစ်ချိုးပင်ကြီးမှာကန်းကော့ရွာလေးရဲ့မနီမဝေးရွာပြင်မှာတရှိနေပြီးလွန်စွာမတရေချောက်တယ်လို့ထုံနဲ့တဝိုက်မှာသတင်းကြည့်တယ်ဆောထွန်းမင်းတကယ်သွားမလားရွာမလူငယ်တတိုင်းနေဝင်ရှိတယောမှလူစုပြီးအလောင်းစားတစ်ခုကိုဝိုင်းအောင်စိတ်ဝင်စားနေတယ်ထိုအလောင်းစားမှာတခြားမဟုတ်ဘူးရှင်နေညဦးမှာဇော်ထွန်းလို့ခေါ်သောလူငယ်ရအမေသာစိန်တွဲကိုဆွဲပြီးညမိုးစိတ်ပင်အောင်မှာတနာရီချိန်မြနေရမယ်။တရေမချောက်ရင်သူရဲကောင်းလို့အားလုံးအားယူစားပြီးတလားတတီဇော်ထွန်းစားချင်တောက်ချင်တာတွေကိုအလောင်းစားလှုပ်ထားတဲ့လူငယ်တွေရပေးရမယ်။တကယ်သွားမှာပေါ့ဒီမှာတရေဆိုတာတကယ်မရှိဘူးမင်းတို့တွေသိချမှတ်ထားကြ။ဇော်ထွန်းကပြောပြီးအမဲစိန်တွဲကိုဆွဲယူလို့ညမိုးစိတ်ပင်ရှိရကိုထွက်သွားတယ်။ဇော်ထွန်းကတော့တတိအပြည့်ပဲမင်းတို့ငါတို့ပတ်စံသားဆုထားတော့လူငယ်တယောက်ပြောတော့တခြားလူတွေထွက်သွားတဲ့ဇော်ထွန်းကိုအားကြစွာကြည့်မိတယ်။အားလုံးကိုလှဲ့မကြည့်ပဲထွက်လာတဲ့ဇော်ထွန်းညမိုးစိတ်ပင်ရင်ကိုရောက်တော့နွားရိုင်းသွင်းချိန်လွန်းလို့ညဦးကိုရောက်နေပြီ။ညောင်ပင်ကြီးရေမင်းအောင်မန်ကတနိုင်ရှီလောက်နေမယ်ဟေးဆော်ထွန်းမှာညောင်ပင်ကြီးရဲ့တချဲချဲမြည်တဲ့ကြောင့်စိတ်ထဲမှာမသူမတန်ဖြစ်မိတယ်ငါကြောက်စရာရှိလဲတရေတကယ်မရှိဘူးနောက်ပြီးဒီကောင်တွေငါဒီတပ်ပင်အောင်မန်နေမနေဆွတ်တာလာချောက်မှာပဲဆော်ထွန်းမှာသူ့အတွင်းနဲ့သူအာတင်ပြီးအမဲစိန်တွဲကိုဘေးနာချပြီးခါမထိုးလာတဲ့ရက်ပလင်းကိုအဖုံဖွင့်လို့မတော့တဲ့သူရဲ့နောက်နာကပ်ပြီးခြေတံတစ်ခုပေါ်လာတယ်။ဇော်ထွန်းရဲ့ရှင်တယ်မှာဒိန်ကနန်ဖြစ်သွားပြီးအနောက်ဘက်စီကိုလှည့်ကြည့်မိတယ်။သူ့ကိုပြုံးပြပြီးကြည့်နေသောမျက်နှာစိမ်လူကြီးတယောက်ကိုတွေ့ရတော့သူအံ့ဩတယ်။ခမည်းဘသူလဲ။မင်းငေါ့အစလာကြွေးတာမှလား။ထိုလူကြီးရဲ့စကားကြောင့်ဇော်ထွန်းမှာနားမလည်ဘူး။ဦးဘာပြောတာလဲထမေလိုက်စင်မှာဇော်ထွန်းထိတ်လန့်သွားစေတဲ့ပြုမှုကိုထူလူကြီးလှုပ်ဆောင်နေဒါကတော့ဇော်ထွန်းဘေးမှာချထားတဲ့အမဲစိမ်းကိုတရတိုင်းအစိမ်းလိုက်ကောက်ယူဆတ်တောက်လိုက်ခြင်းပဲဇော်ထွန်းမှာချက်ချင်းထထွက်ပြေးဖို့ကြံတော့လေသူ့ရဲ့ကိုယ်ကိုတစုံတစ်ခုဖိနှိပ်ချုပ်ထားသည့်ပမာလှုပ်မရတော့ပဲသူ့ဆွဲလာတဲ့အသားစိမ်းတွေမှာခဏလေးနဲ့ထူလူကြီးရဲ့လက်ထဲမှာတတက်ဆင့်ကုန်သွားတယ်။ဘာလို့နည်းနည်းလေးရှူလာတာလဲငါမဝဘူး။ငါလက်မှာဟင်းစိမ့်နှံကျန်နေသေးတယ်။ပြောပြီးသူ့လက်သူ့ကိစ္စတော့စော်ထုံးမှာငဲတန်ပောင်းအော်မိတယ်။သူ့ရဲ့အော့တန်စိုးစင်များထွက်မလာဘူး။ငါလက်တစ်ဖက်လဲကုန်ပြီးငါမဝဘူး။ငါမေ့နေတဲ့ကြည်စံမင်းကိုစားရင်တော့ငါဝနိုင်တာပဲ။သူစကားဆုံးသက်မှာစောထွန်းရဲ့ချင်းမလူကြီးအဆွဲရီအဖွေးသားထွက်လာပြီးသူ့ရဲ့ပါးစပ်ချီမှာပြဲထွက်လာတယ်
Sở thôn đề yào lùn xóa mà cho yôn thay lâm phơi áp sĩ trùy cụ, cụ đánh chồng yá rò, lùn xóa tùy biệt tòa rè. Kẻ chá bà ông vô, kẻ chá bà ông. Thu xin mà, tại yế tập bà lù chì yế ý sân la rè lật trùy, sở thôn yế lâm mạng cụ là yào sô kênh tử lù khăn xa yà bì, ở tế khai lù mật trở nà chênh mì đề. Tập bà lù, chá xa. Sở khá tà nè trù trù sở thôn, tù ủ, tự dùng tự yếu xoay dụ lại chuyện của khai nhà rè. Mình bình thường lại còn lì. Sở thông tự yếu, tự bình lưu sử dụng tự yếu tự bà chí thầm mà sử khá tâm bỏ lạ đó khá mà tù ổ lùng nghe tự yếu gà phê mạ thả bì tù nè tự tù chân nè đào tự tì thả mì rè. Khám nhá hạ xin yá tự lấy sân rì gù phán yu xa tạo tử ạ gù lùa thủy bà xa bộ bình lạ bì. Ở khu nhà trợ ngã trợ xa tố đạp bộ. Tiếp lưu chí yếc khá tàn sông mà ở con thể lại bế bẹo tòa bí khi mà tay bế nhận các bình chí yếc lưu yên tòa rè. Ở khu y, khu lúc bà. Lưu nghe lê yếc khá tàn sông mà sọ thương lưu nghe lê gù tụ á tôn lại tự lưu khăn xa mì lưu đọc đọc vô vui lưu xin tòa rè. Nà chân là lù, sốc tân nhìn nhu mì xìm mà, chú sàn là rèm nhìn quên rào nà chân mù trì chất chế mì bèo tòa rè. Sở thôn cho khu luôn xin là tòa nì à, nhàng bè nè kê đếp xin nì bà huy tòa lè, ảnh xa yào tư tì xa xa tùy nì à lù, nhàng bè nhìn mà bèo tòa lại miên là lại chân nì đè. Tất cả anh chị bố tay tân, tất cả anh chú tân rì à huynh chân gù, xu nhân xoa phong loan nì đè. Thôi dân mà ở lên đàn đất khu sở thôn mà nhóm cháu bình chí của tôi ở đây. Tôi nhìn nhà tâm nhà mà anh mất bất mạp trên này lộ sở thôn đầy dạo tất khu bế chế giá mất chủ quyền bù thấp dễ bù lệ tự đi mê giá này bù. Ở trong mà bê tê bù là tế bà lù. Tất bình chí dễ tàu ông hôn nhìn đi thằng cô thô phao bì rộ tạ mạng tâm bà mà chỉ liên xoá bò lá rẻ thằng cô cháy ở đây. Ê đi chảy mà sở thôn đầy dạo nhà sĩ cụ mới cho nên xóa bớt tay chim mi đẻ thì chú san là để sĩ cụ chỉ bỏ là để ta rồi nhóm các bệnh chỉ em nhất định bỏ là vì luôn chỉ mà để luôn chỉ từ lòng tuyển cụ bằng tòa đấy. Ờ, khám nhà xong thì tay khai chân đạp về. Bất tham áo bỏ là để tăng cả tham mang bỏ là vì cho nó huấn là tao ban đi để lên thang tập bệnh chỉ tuyển cụ đối với tòa đấy. Chạy lòng tôi tạm yêu sống thuốc bộ là bị tuần nào mà thu nê à mà bá mà mẹ miền tàu phía tòa rè. Sở thương cái yêu tài xài chi mì rơ nhì rì phong tha tòa bì bá mà mẹ truy á đồ bù. Ở cô ý sở thương tự yào tu bà khổng gù là yào bốc chân gù châu tự yà khả nhà đồ thay lân xoá ổ mì đề. Tu yà ổ tà mà sở nà lùm hậu bè sư sư chá chá bò là rơ lù nghe lê yà lê miền xoá sở thương yà bà xa gù ốc bì đề. Mà cháu bà nè, chân nọ bà à. Sở thông mà, lá yòng cháu, lưu nghe lê gù tê chàng xoá chì mì đè. Nhì lê à, lưu lá nà lá quê. Ê rào nào mà mì, ở khu ở khu chì yè lạ mạng mà tất xì xây mì thà rè. Nhâm nhâm mà cú yì, khu nè yà trùy mà khu chì yè gù rè mấy xa tàu huyền ảnh đè. Kè bà ưu nhì lê yè. Ở khu chì yà bà lưu á nè bà lưu, thì nhau bình chí ảo xào nà lê. Sở thông ở lần đất chá nhau bình thân gồ lăn bì chí rô bà xa ở hông ta phía tòa rê. Nhau bình chí mà sơ sơ à bà mà mà phía khét thị tài thì thị mà mà tì xuyên nê rê. Ây mà lù xô yá ảnh lê lù nghe lê yá ạ gù trì tù yá bì nà mà xuyên nê rê. Ây mà hô bảo ạ gù yì tì kè phía khét đà bà. Tất bật lưu tế bí sụ đỡ thì nhau bình chí át phía phía trên tế toàn lạnh mẽ. Sở thôn lê, tất đô lưu nghề rưỡi ở lòng xa lâu kê tì mà xa, lưu nghề lê cháu lạ đè thì phía phía rè. Ở phía phía ca tì lưu lá, ấm nhé ra mà phía bề mẹ, bắt đá lô ca nè ở lòng xa rò mà lâu bà nè rò. Ở cô y ná lê bà bì, ta nè nhìn lê á bật tù lê. Chân nào á lưu thá xin xe bà gọi yì, mô gọn kênh lưu khó bà rè. Ở cô chì bà mà mập chết tật lưu nô lông mê xù yì, đi khôn nè yà gù ở cô chì ôi chân nào lại gù bì bà mê.
Sau thôn mà, đi chỉ đó lúc ngày cô lê xa xóa chỉ bì, con ta nhịp nhà mì đê, đi nào mà rồi, nay ông ta gần gọi cho lưu sĩ cô, chỉ là mẹ xa đình kê cha đê. Lâm hào à, tự ta xa rì thốt bì bì, tất ta yên là cô ý. Tất ta đầy nhìn lì, ở cô à được không chơi sử đồ phía tất lưu bè chơi à ra, án à lạy ta. Xa bà rè cô ý ế, chân hòa đi thay chân nè thâm mê hình rì đóng xa tất bà rè. Ngà nè lòng xa lâu thả rè còn rì, tê yếu mà bò mà là bù. Tụ mà, xa thông yên anh gâu lì xì kết định thầm mà thâm mê xa nì rè. Lần tòa lần là rì gù ở trên thà tùy à rè. Ê đi chảy mà, mình khá lì tê yếu, là mà ở đây bế loa thoát tòa tì gù, nè yếu xa lâu miền tùy mì rè. Tất hà, bà phía đà lè, tất khá mà ạ gù lù thoát mập yếu, bà mẹ yê chì lè. Mô con kể nhà sau thông của chị bì. À ra bà tù lê cổ yì. Thôi yò yè tất hệ tâm mì cho quan trọng cảnh lê. Ê đi chảy mà lù tì yào, sau thông yè chẳng hòa truyền tù huynh là tiêu tùy à rè. Hê, bà ư, là khẽ, nhà ngạp dân là đà rong cho thầy ca mất sau yè rè còn đuổi. Sau thông, ngạ rô tóc mòn bà rè. Mình đã kể tất đi chuyện xuất ra sâu nè. Nhà đối với đây mà thu sản đã rồi phía này lưu bởi thú mà mình cũng sao đó ra. Phạm xếp dạng bí đồ. Huynh là từ giờ thông à mình đã xả xa nì để mô con kinh của chị đấy. Ê thầy giáo nà là. Ê thầy mà hậu phụ, nhớ à ngã nhị hoàng quê đi ô mình giáo phụ lưu là lê ra thì mình đã mai giáo đá. Ê quá à, mình nhị ta xử đấy, nhớ ta mô lưu làm tì ưu. Ở khu lợi xì mình ta rời rào, chẳng nghe ra lâu đó, mình nè rõ đã chá xì bè. Bà ư, mình ả rõ lê, bà phía bì lê bèo, ngã nhì ế xì mà bèo lê yà rè. Hô, mình nhì chào tòa yên. Bà ư yà xì kà chào xô thu, nhắm mong cầu tòa rè. Chá xìm bè. Tông nê bèo bèo bì lạ. Hô đê xô thu, nhà đô yà tì yà lâu, bé ấy mà bà mi mà thu mi ở mong phong đề tân này chỉ tít tít thu sơ ca cha rồi mua con kia em nhà nguyễn duy lên lên tàu bà tòa đây thà số đối với mình khi đi vào khu khai mà bờ bà u mà sau chung cư mình chung này hàng này chỉ đấy mình bé rồi mà đã rồi cô chung tòa đã lấy chính cá số yên ta tay say mua bà số đối ngay ngày à tối nay ta khai mình khi đi bà mẹ mất đi cháu trẻ trẻ, mẹ dùng mẹ đó luôn bỏ. Ý, ế đã cũng nên lấy, cho sư huy ở châu yên mùa gặp cho khánh luôn ngài lại bỏ ra. Ngài làm mà bà? Cô ý, cú nà bỏ tỏa ra được kẹp bây là. Học đề, ngài lưu mân tư đất xa sắp chết ra, ở trên nhà ngài dùng chìm xíu, ở khu đô nhà áp chết cháu, cho ta rỉ bỏ tỏa lưu, tại vì thế thì nãy nãy bảo anh rồi nãy ta sai niệm là bé, cú nãy biểu tôi lúc xưa tại vì lâu quá mình thua luôn mình sao bỏ, thì lúc nhỉ lấy sinh mi, mui mi, yên nhân sinh mi, phiêu đại mi, à long thua luôn nhà đấy, ta bị mẹ mang mẹ toa đấy, ai đi nào bắt sắp chết lẽ, ngã ti ta lâu đến nhà chết mẹ, đến nay chỉ lâu bỏ. Nào sắc cô yếu truyền tất khát thấp chế bì yên, chú à mình khá lý tự yếu đồ lâu ngoa bèo tòa trở trở. Đó đó thu sân thả bè. Học đầy nhìn lì, tông nê tất khát xin là lù phía nê đà yê, chú à lê tòa chá nê đà yê cháu, tòa yông lê thay lên cháu cháu xung gà lùi yên, gần đi à bè lù tâm mây yà rê. Mình khá lý à, bà lù mình khá lý bèo tất đà lê. Ở dưới cháu bì ta mình khá lý bè, ở biểu yếu ở ưu yếu, lạ rà yếu mà lạ rà yếu á lông bèo đế. Ở cô chí yà tì cho ta bè, tì thà bà mà bù mà tì bù là. Tì đế, nào phía mẹ nhà sư yên tè yà lông khuê rì mà ưu bù, mà hòng bù, mình khá lê rì bèo tòa bì nào tà nhà sư, trú trú sân sân ở công lông ưu rè. Huy nhìn khánh chìm trên nhà. Mô con kìm trú trú lê xì xung mì đế. Sau thu yên nhận nà huynh là đọc bà tòa rè. Học tà bè chì sàn, ở cô y mê nì ra,
ngay nhìn lấy cháu này đào cô, ở cô chị ạ, chị ạ, ở dùng chim sỉu, đang sụp giá gì, ở cô rủ nhỏ kẹt trên bê bà. Nhà mà đây sinh này bị mẹ, cho là mà chỉ ở chỗ dễ mù ở mình nè, ở lề cha kinh sau nhà đấy, chị anh nào kinh sinh lề rồi mà, mi lề rồi lên lên này đấy. Sở thôn này ta chán này yào, cháu đây yào yào biểu đấy. Sở thôn đồ kinh em phải chắc chắn sắc tan rồi cho tòa bì. Anna cha thả để thâu thả rồi cao siêu để. Anh nói kì, ba ủ đồ bạc cả, tri thả bị đồ tòa cha. À cô y, hôm nay yào chi sao? Kinh ta mà rồi không đáp ứng chi tòa để. Anh ní mà xí để mong chi ở thu xa để. Tàn chàng khâu thả mà, ta mà yế chi mô đúc khu phía bì. Mong chi thu thả tê yòa lông tri xí phu. Mô con kể mà xí huy mà sở thôn cô quên yào biểu số khánh thả lụ. Ở châu yên mù hòa tập hợp đủ lụa đi phía tòa rè. Ở khu, sở thôn đô tuy á đá, chà chi mẹ tất sáng thuế bì, lúc khai sáng lao mẹ mà rè khuyên năng nạ gạo. Bà lô lâu chà mẹ lè của sở thôn. Đã xa lù mẹ mẹ thu thà chân cô mẹ dưới lìa yê bè, sở thôn cô mẹ rò, sở thôn à lè mô con kênh cô á gô tà chi chi mẹ đè. Ê rà, tà kè khuyên mà hậu phù, phần sinh thả đẹp khuê rì bà, tổ tất khiến ưu sau nì đẹp. Mù con kiện gặp dô bì, sạch chi nì xì mà tâm mì yàng rùi chất chín bà quê tòa rè. Tô mì rùi mì lên đọ bù hê. Sở thông hoa ác gô đà chì bà rò, ập dìm bà ạ đọ lân lân mà, mù con kiện yè tì nhìn tù ạ tàn gà bò lạ rè. Ác gô yì, chân nò chô xa lại ổng mè. Cô sở thông, khám nhá nhì gà ác gô lê mì bà rò, bên này hô với chị cháu tòa ra lê. Mình khá lê đi yào, lì miền xóa cháu lãn nê rê. Tù mà ổ tê cha trí thả chi mẹ sử yên, lôn xóa mà miền xăng lôn tòa lê, tâm mê nê tòa châu nê tù bì, lãn cháu bổng gà tất đào chi. Huy lì huy lĩnh chèm phía tà lô, tòa à lê nà lạ bì. Thu khá nà lì chèm mà, tù mà yê cháu gông bà gà nê bì, anh nà yào chê chì thu thuật lạ bì rô. Thu khả nà mà, mình khá lì lè bèo khủy lè chà tòa rè. Anh là lì bè. Lè chà nì rè mình khá lì mà, anh nè yàng chè chì gù mì nè yà tòa lè, nhà huyền rùi mà, mình mẹ áp cho nì rè. Bà thuê kà huyền nè, ở khu lâu chà rùi khá chất xa yà con luôn đè, thì mình khá lì gù bèo lúc bì lạy bà. Tà yà nà bèo phùy à, mình khá lì tàn cháu, anh nãy yào yêu chị mà lâu lâu xa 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 tòa rè. Ngao tì nì ra bà tù lè thoát khai xa. Cô huy nà sô tù yè tàn sông mà, ở lôn la bà rè mình khá lì tà yào, khá lăng là mà xa lạ tì yô tùy à rè. Thô xin yào kô tùy à tò cô huy nà, anh nè nghe mì mong chọc tòa rè. Sô sô áp yò ra mê là. Hô bà rè bà rùi, chà mà cô huy mưu nè sù kô tì xa phao tòa rè, phá rùi gù rò, phía mì xù rò bà ư, thì mẹ khá lì gù lúc bì lạy bà. Lát xa tà tà, mẹ mẹ lạ lì à, cơ huy mưu nè gà gù, ngà cơ huy nà gù kháng sáng sù rè cơ huy tà khen tàu, mẹ lù mà bèo huyền bù mẹ khá lì. Ngà xâm nhau phá rùi cơ huy nè, cơ huy tà khen gù sò gà lù tì nì rò phía bì yà mẹ. À bèo à rò kong đè mẹ khá lì, tà kè hông mò hô lát rùi sàn chì mà chà mẹ. Mình mất xoay nhìn đó thì mình khá lưu chị thả. Sa khá xong, cậu huy nà tu yá cổ lông chì cổ hô tì tì cháy nè. Thì đó, đủ rẻ chì tò nà yàng lông tà khu phía tì tòa bì, mình mất là lì cổ là yàu xếp bạch đó. Cậu huy tui nà bia nhà lì nè mẹ. Mình khá lưu mà bia yà phiêu bì, tù mà yà ủ gàng cổ bè nhà khá yàn đè. Cậu huy tăng sinh xoan á. Ở lông chí trả má thay tên lan tàn bò lạ bì, anh nãy dạng khô ngươi rì chấp dẻ tòa yà bì tuần nào má. Ở tay dễ ô mến lạ bì phía trẻ phô chí tây yào, mốc số trụ thao thay nì rè. Xin mà con bà bù bà thuê cầu yên nè, bà thuê yè xoan á rì á lông gù chấp má tên lạy bà bì. Nè á, xe xúm nhu nè cầu yên mình tâm mì. Hâu bà rè bà thuê hà nọc thơ tên nè tất xin ông mà bà. Tân tất lông bưu khe rè mà cao mù ở trợ, ế đi tân nè cử tàn bố xì xì con sông dây chân bà rè.
ไม่มาลาเลยมาน้องสงสกากูเปียจาบีกวินน่ะขอลาได้มิงคลีทั้งกูตัวบีน้าผู้กูละเนตทีเด้ปกติก็มองภาษีมามาตุมาเยสกาส่งมากวินน่ะหิ้วขันทายาได้มิงคลีตรียาลาเด้มามาป้ามามันเจ้าเนี่ยยิ่งมาลีเปียนไล่ปุ๊บไปไหมจะมาเดียวไปลุยเช้าในตาเลยเดียผู้กายอปตุเล่ มิงคลีมากังก็ชวนเลี้ยลาภเกี่ยงกวางทองไก่ตัดหาสุดแต่ไม่มีชอลีพี่ตัวเลยอะคือตุมาอาชีมาชินีเดไม่มีชอลีกูเปลี่ยนแรงเงี้ยมอนในยาเลยจ้ารอมามากูตัวเช่นลายเช่นเปียเปียไหมตุมารู้จะเพี้ยเพี้ยตัวเย็นนักสงมากวินนายมีคุณค่าเปียกไกวตัวเลยกวินนายพี่แค่ได้พูด มิงคลีมยาตุ้มยิงกวนกาก้อยเปี้ยวตัวรอทอดตัวโบท่าไรใช่ไหมขณะนี้พ่อองค์ปะกวินน่ะอ้างเอาตัวเลยตัวเย่ใช่ไหมไปเชิญเทียช่องในมันมาตีไล่เดลุงเอลิตยาวมิ้นประตูเลยจะนอนหน้าแม่โมกังเก็บปะอ่ะปะลุงแค่เดนนินเดเซียอุตตรีเนอุตตรีสุรากุในชูแค่เดกวินนั่นละอืมวิสุระ อพอเบาในลาดากูเข้าป่าเลยงาป่าไปเมียตัวเย่มิวซาสุยงาอุตนาอินป่าบีจนว่าอพูกูพาลุตมาเลยจนว่าตัดสินดากวินนักกูป่าอพูกูมาเข้าผู้ลุงเอลิกาพิอบีตัวเย่ละกูเอ็งจีดวนไหนเด้อตัวเย่ละเถกูช่วยพี่เลยป่าลาเลยอพูว่าอคูตามันลุสุระ เมื่อมาชิลูไม่เจ้าทะเลก็จะนอกระโดดไปเลยเปลี่ยนผู้อุกูอยู่ที่สวากันไปเลยกวินน่ะผู้อุกโมกังเก่งดูนี่เอาสลงอ่อนเลยอาจารย์มากวินน่ะกูไปได้ช่วยพี่กวินน่ะเล่าเรื่องกูต้องคุ้มยาเจ้าหนีบีบจะต่อเลยโมกังเก่งเล่าเธอมาแต่พี่ชินิเซไปลูกตายช่วยพี่อ่ะพ่ออุมาจะต้องยืนยันแต่เนี่ยพี่เลย ปาลุเลพูจะน่าอูแต่เศร้าผู้ปีแค่ละลูเล่อพาตะกุมาไหนละตามมาไม่เห็นดอกคนเสียชื่อเสียบ่ทำไมแม่อัตชิดจะจ่าเรกวีดุยงานสมยาวกวีนักะตัดนายชินัยบาร์เร่เขาเดลูเล่อพาตะนายจอบีลูเล่เย่ไปละผัวมามูจูตัวตะเถิงปงปาบีอย่าละผัวมาตั้งเลียปงปาเร่มาละ ป้าบาร์เรโพอ๋อตะเกียบเอ๋ตะมูเอาตะยาวผัวโมกางเกียร์ตะมันดอบชนิดาเบ้อพ่อตัวเราไม่ลุเล่มาตีเข้ามาลุเล่ในสองขวัญยาดาพ่ออัดว่านั่นตีสุดละที่มาเร่ลุเล่ตะเชิงเชิงน่าเล่มาบ้าเจ้าส่งตัวเก็บบุเร่มิงคลีมยาสวัสดิ์เฮมาตะทาเปียนเจ้าลาโรอาลงเปียชนเน่ปีโร ตัดหาเนี่ยจู่ๆลุงสวัสดิ์ลาบาร์เรมิงคลีเดียวจู่ๆปลาลาโดตัดหากูตรีเมย์ลุงเอรุยเอ็มยันนาตัดหาไอมาพี่นี่เด้จะลาบิลากุยตรีตัวไม่ได้ละไม่มาลาเลยตัวจีด้าละยี่เล่ไปเชิญพี่ยาวเลยงาใส่ปูนี่ละกูยิ่งทัดตัวเรามาพี่ยาวด้าพามาพี่ปูต่อได้ด้าพอพาไปพี่ มิ้งกูยิ่งไล่มังอาตินี่ไปเลยที่จะขาดเราคุยจีรัวตัวบีจะนว่าป่วยจีไปเลยเด้อปลุกเสียแต่เลยแกบ้าเอริมิ้งเคลียร์ลาล่ะตีลาเลยที่รู้เปล่าเรามุกังเกี่ยมาชีมีเดยิ่งเลยคุยใครใส่ยาเมกุยคุยรู้ด้วยโซนี่กูพี่ยาดาวันตาไปเลยแต่เช่นใจยิ่งเอเจ้าลาแกบ้าอุเม ยี่เลียดินยามาทาวรามันในบุสุดาด้วยมีเดแต่เป็นแม่ที่เล่าเมียแม่มาเที่ยวจนว่าโลกาบูตุดาเรียมยาจีนุเนปาตีเดแต่เป็นพิพิธที่อยู่ตะคารอบจันลาบ้าเมอโกจิเลชินลูเปเตมันในปานะกังก็อยากเลยมาไอหมอจานีบีเอริเชนชัวเรียมาลูเตียวทลาเร
ညာစနေနိုင်ရီတန်ချောင်းခောက်တန်ပေါ်လာချင်းရွာတွင်မှာဒုတိယလူတယောက်ထွက်ခွာလာတယ်ထို့လူမှာအေးဆေးသောခြေလမ်းတွင်နေရွာတွင်ကနေပြီးအမောင်တူရဲ့တွင်ကိုတိုးဝင်သွားတယ်ထို့အချိန်မှာမိုးကောင်းကင်ရဲ့ခြေလမ်းများကိုရှက်တန်လိုက်တယ်ဘာလို့တိခက်ထဲမှာတဆေတရဲတွေများနားလဲသူ့ရဲ့ခြေလမ်းတွင်မှာအရှိတစ်ခုပါမှာတော်လက်မြန်စနေလို့တခဏတွင် တော့ပဲတွင်ကိုရှောက်လာတယ်သူရဲ့ချီမစကားတန်တချို့ကိုစတင်ကြရတယ်ချင်ပါလို့ကျမကိုအမြဲတမ်းလိုက်နှောက်ရှက်နာလဲမိုးကောင်းကင်မှာအတန်ပိုင်ရှင်မင်းကလေးကဝေမင်းသမီးဖြစ်တာကိုသတိထားမိလို့အံ့ဩတယ်ကဝေမင်းသမီးကိုအမြဲတမ်းလိုက်နှောက်ချက်ဝင်းသူမှာတမန်လူမဖြစ်တန်ဘူးယူပါကလေးယာနင်သာငါ့ကိုပြန်ရှိရင်တုတ်တန်တစေကိုကူချပေးမယ် တူတူရန်ဆိုင်မယ်ဒီမိစ္ဆာဆိုကြီးတက်တံမရှင်းနိုင်ပါဘူးဟာရှင့်ကိုကျမခက်ခါပြောခဲ့ပြီးမရှင်းနိုင်ဘူးလို့ငါမှာနေမနှစ်သက်ဆရာဘာဖြစ်မြန်ရှိလဲနောက်ပြီးငါရဲ့မော်စွန်အာကနင့်ထမညံ့ပါဘူးဒီမှာမော်တခင်ချင်းရဖေကသူတေကနေရှင့်ကိုပညာကုန်လွှဲခဲ့မှန်ကျမသိတယ်ဒါကြွားဝဆရာမဟုတ်ဘူးမနှစ်သက်ဆရာမရှိတာနဲ့နှစ်သက်ရမှာတဲ့လား ရှင်ရနှလုံးသားရေးရကိုတောင်းဆိုနေပြီးဘာမှနားမလည်ဘူးကဲပါကျမကိုခွင့်ပြုငါ့အဖြစ်ပေးပြီးမှသွားခွင့်ပြုနိုင်မယ်ပြန်ဆုပ်ဖို့ဖြစ်နေတဲ့မိုးကောင်းကင်တယောက်ရုတ်တရက်တင်းမလာတော့အချိန်နေကြောင့်မိမိရောက်နေတဲ့သပင်ရှိအမောင်တူရဲ့တွင်မှခြေနေကိုဆက်ကြည့်နေရှင်ရတားနိုင်တဲ့ဆွမ်းစားရှိလို့လားပြောရင် ကဝေမင်းသမီးယူပါကလျာမှာလှဲထွက်ဟန့်ပြင်တယ်။လေပတ်လေးတန်းမှာမွေတွန်တန်တွေပေါ်လာပြီးတော့နောက်ကြီးမလွန်လာတဲ့မွေကြီးလေးကောင်ထက်မှလူနီလေးနှစ်ယောက်စီထိုင်ပြီးကဝေမင်းသမီးကိုပိတ်ဆို့ထားတယ်။တတိုင်းတုံးတဲ့ပညာရက်ပါလား။မိုးကောင်းကင်ရဲ့စိတ်တွေမှာတွေ့တော်မိပြီးယူပါကလျာဘလို့ဖြစ်ရှင်းမှလဲဆိုတာစိတ်ဝင်တစားကြည့်မိတယ်။ ရှင်ရအဲ့လောက်ထိတောင်စဉ်းစားထားတာကိုကဝေမင်းသမီးစကားဆုံးသွားတာနဲ့သူမရဲ့လှပတဲ့ကိုခန္ဓာကိုညင်သာစွာလှဲ့တယ်။ညံ့ညောင်းတရရတဲ့ပလူတန်တခုနားပြောဖွေရပဲညအခါမှာလွှမ်းခြုံလာတယ်။ဒီတော့မွေတွေညင်သက်မနေတော့ပဲလုံလုံလှုပ်ရှားလာတယ်။မဆိုးဘူးကလေးယာ။မော်တခင်လေးဆိုသူပြောပြီးမြေပြင်ကိုလှောက်ရတဲ့တဖက်ဖက်ပုတ်တယ်။ မွေတွေကြောပြင့်ထံမှလူနီလေးများကပြန်တန်းနိုင်တဲ့အကောင်များလိုကဝေမထံသို့ပြေးဝင်လာတယ်။ကဝေမင်းသမီးထို့ရောက်ကိုလွန်စွာသတိထားပုံပဲ။သူမရဲ့ခြေလျားနှမောင်းတဲ့ဆန်သားတွေကိုဖြေချပြီးတော့ချောင်းတိန်တယ်။အလွန်ခက်ခဲသောအချိန်မှပလူတန်ပါတိတ်ဆိတ်သွားတော့လူလွန်ရင်ကနေတဲ့မွေကြီးလေးကောင်မှဒေါသတကြီးသူမကိုတိုက်ခိုက်တယ်။အသေးအံခုခန့်နေတဲ့မင်းသမီးယာ တချိန်မှာတော့သူမကောင်ကိုခိုင်ရမ်းတယ်။နတ်သမီးပိုးမြင့်ဆန်သားတွင်ပဲ။မော်တခင်လေးထိတ်တလန့်ရေရွပြီးအနောက်ကိုခုံဆုပ်လိုက်စင်မှာသူဖန်ဆင်းထားတဲ့ရရကားပြက်ပြက်သွားတယ်။ဒီတခါတော့ရှင်ကိုခွတ်လွတ်မယ်။ပထမဆုံးနဲ့နောက်ဆုံးဖြစ်ပါစေ။အခုမှတ်သွားပါတယ်ယူပါကလေးယာ။တောင်းမှန်ပါတယ်။မင်းကိုချုံတဲ့အတွက် တောက်တန့်တစီရဲ့နေရာကိုဆွဲပြထားတဲ့မြေပုံကိုပေးအပ်ပါမယ်။ရှင်တကယ်ပြောတာလား။တကယ်ပါ။ဟောဒီမှာမြေပုံ။လက်ထဲရှောက်လာတဲ့ပိတ်တာကိုဖြည့်ကြည့်ရင်စကားပြောဟန့်ပြင်စင်သူမဟာသူမကောက်ကြစ်ခြင်းခံရပြီးဖြစ်ကြောင်းကိုသတိထားမိလို့မင်းပါတတ်နိုင်သေးလဲယူပါကလေးယာ။အဲ့ဒါငါတို့ဘိုးဘေးဆက်ဆက်ရဲ့ဝိညာဉ်တွေ ခိုးဝင်ဆွဲကနေတဲ့မဟာတိုင်းစာမဲမော့ပိတ်တာပဲအဖြူရောင်နဲ့အနှက်ရောင်ဆိုပြီးနှစ်ခုရှိတယ်အနှက်ရောင်ပိတ်တာပဲဆွမ်းအားချင်းကိုမဆိုတာမန်တီဆွမ်းအားချုပ်ယုတ်ထားနိုင်ပြီးအဖြူရောင်ပိတ်တာကအနှက်ရောင်ပိတ်တာရဲ့ညုံငင်မှုရဲ့ဖြစ်စေပဲချင်းချင်းလူရုပ်မှာမင်းကိုချစ်လွန်လို့ပါပြောရင်သူမနာတော့တွက်ကလာတယ် သူမဟာတုံရင်ထိတ်လန့်စွာနောက်ဆုံးနေရာကြားရတဲ့ကောင်ရှင်မှာတမင်ပြိုမလေးတိုင်းပဲ။မ
มิงาโกชิตวาเรคะนกูซอนอาเรปจัญญาโพงากุญีมาบาเปียวยินชิเสตโตไลเดคะมานักซงเนียเดกวยมินตมีทันยะเลจาเรอืมๆงาเนยูเปโรมามะชิพูกวยทะคินยะงาอะตวนนึกโกลัสสาฉิเมกวยเดมาอซวนทะซงกวยมินตมีโกราวไนเกดาเปตอดันตะสีโกมะไนเดกวยทะคินยู ง่ากยุสายาอุมเตลาลูจงมาอโพกวยตะเคียตอดตันตะเสโกมะไนเปแมนิงโกรอตะไนเมสุราติถาชิตุบะซูมวยสวยโจพิเนบาลาอกูทีมะมะจะเตบาลาปันลิเยสกาซงมาหม่อตะเคินลีตุมาโกสวยอยู่ปวยไปหันเปลี่ยนเดอืม ง่ากูมะกองเปียวบีง่าเมยมะเลโกกอกจิสวนเนทิกะบาชิกะบาลุเยดาตอยงตะติมะหุบเปปูอะตันไลตะคูคออุบปอลาบีทั่วอะตันมาเบบัดลีตันมาปอลาจิมพิโลหม่อมินตาลีอะยันตองลุ้มมิเดปะตุแลตะติชิ่งถั่วแค่เมียกูลีเบงง่ากะยูมะไซปูเปียวทาดอเลอะกูโลเมเช่มาพอลี หึพ่อๆล่ะพ่อๆหม่อตะเคินเล่ญัสิญัตนาเป็ดสวาโหติติจิเยเมเดดาใบแม้อตันชินยาตุเมดาโกมะเพียจาเปตะชาสกาตะคุนปอลาเดหม่อตะเคินจีเยตะไดตงแดปัญญาจันเนจันนั้นถุยตองชะณีบาล่ะเอริสกาซงมาหม่อตะเคินเล่ญิเพียนทัตโตดูท่องชะเด ခလုတ်ပါကဝေသခင်ပုပ္ပစနဝညီမလေးကိုစားနောက်နေတာပွေမယူပါနဲ့။ဘာရှင်ကျမကိုစွန့်အားဖြစ်ဖြစ်မော်ပိတ်တာနဲ့ကောက်ကျစ်လိုက်တာစားနောက်တာလား။အိုးအကိုအကူကုပေးပါမယ်ဒီမှာပါမော်ဖြစ်ပေါ်ဝါစိတ်မဆိုးနဲ့။အဖြူရောင်ပိတ်တာကိုသူမထန်သူအလှင်အမြန်သွားပေးရင်မော်သခင်လေးတောင်းမှန်တယ်။ရှင့်ကိုကျမတတ်မယ်။ ဒီတခါတော့ခုလွတ်ပေးလိုက်ပါကွယ်ကဲကဲမင်းမြင့်မြင့်ဒီနေရာထွက်သွားတော့ဟုတ်ကဲကျေးဇူးပါဖို့ဖို့မော်တခင်လေးပြောရင်နဲ့ပိတ်တာပေါ်အမညာကိုယူပြီးထွက်ပြေးသွားတယ်ကျမကကူညီတဲ့လူကျေးဇူးတင်ပါတယ်လူလုံးထွက်ပြပါလားမော်တခင်လေးမြင်ကွင်းရပြောက်ွယ်သွားတော့ကဝေမင်းသမီးပတ်ဝန်းကျင်ကိုမျက်စိကစားရင်းနဲ့ပြောတယ် กูน่ากูญีได้ลุไม่ชิดออกล่ะอกูแลใต้ใส่เมียใต้ใส่นี่เด้ตุ้มะแลสะละเมียนชินไม่ผุดออกตอนนั้นตะเนี่ยมาหลุเตียวตะปลิงขวยถ่ายนะตู้แยกไปมาอินสมาชุ่มมิวสงชื่อเด้อสงแม้หม่อซอนอากูตางาออมเย็นแก่เยกวยทะคินกูยอกวยมิ้นตะมี้กูบางาหมู่เสียไม่รู้ปู ထိုင်နေသူမှာမော်တခင်လေးသူ့ရဲ့ရှင်မှာပိတ်စားအနက်ဖြူကိုခင်းထားတယ်သူ့ရဲ့ရှင်မှာတက်ကင်ချောက်တွေလူနင်းချောက်လာတယ်လို့တဖြောက်ဖြောက်ကြွကြသွားတော့လေအကောင်ထဲကိုသေချာမတွေ့ရဘူးမော်တခင်လေးလွန်စွာမထိတ်လန့်သွားတယ်ရှေးရထိုင်နေတဲ့ကောင်လေးကကိုလုံးကရုပ်ရည်ကပညာကမဆိုးဘူးငါ့ကိုမင်းခန့်တာကိုလေးပေးသုံးပါလား အတန်အော်ကြီးရနာအတွင်းကိုနီးကပ်စွာတိုးဝင်လာတော့မော်တခင်လေးပုံမကြောက်လန့်မိတယ်ဘသူလဲငါ့အမြန်ဘသူလဲတဲ့လားမင်းရတတ်ထားတဲ့ပညာကိုမှအမနာကြောက်တက်လိုက်တာဒီတော့ကြောက်တက်တဲ့မင်းစိတ်ဝိညာဉ်ကဒီကိုခန္ဓာနဲ့မလိုက်ဖက်ဘူးထွက်ခဲတော့မော်တခင်လေးကျဲလုံးစွာအော်ရင်ဟုံးကနန်လဲကြသွားတယ်ခဏတွင်မှပြန်ထပြီး သူရဲ့ချေအားပိတ်စားတွေကိုဆွဲကင်ကြည့်ရှုတယ်။အလိုမဟာအဆုံးမဲမော့ဆွမ်းအပါလာနေရကြလိုက်တာငါပညာချက်တွေနဲ့ပေါင်းစပ်ဖို့လိုအပ်နေတဲ့မော့ပညာချက်တွေငါရပြီဆိုတော့ငါဘာကိုကြောက်နေရအောင်မလဲမော့တခင်လေးမှာပိတ်တာနှစ်ခုကိုသာယူပြီးနောက်တော့သူ့လက်ဝါကိုဆုပ်လိုက်ဖြန့်လိုက်လုပ်တယ်ဒီတော့ အယုတ်မျိုးစုံအင်စမကွက်များချိန်မှပြီးတော့အမုံမွားလေးများဖြစ်တည်သွားရတယ်။
มวยเปล่าปุ่นที่โลเร่ช่วยเตยมาทุ่ดเรียมวยพี่นี่เร่พาเจ้าเลสุโรมวยเปล่าสุดเรมิงคลีกูมวยใกล้ขยันละตุมาเย่เอกันด้วยมาทุชาระมวยนักกังไก่ตัวเร่มวยเปล่าปุ่นที่ระเสยมากุมาละอาพาพูดตัวสิมากุจามาละเสยงก็เชื่อมีเสียงเปล่าเด ถ้าเป็นแม่พูดตัวเราต้องชี้เตียนเปล่ากินเดจ่ายกูบ้างงาคุณาตัวตันตันจ้ามีเดมวยเปล่าเล็กกูพูดตัวว่ามักกูไหนบุลอนยิ่งไล่เดสุเบฮ่าพูดตัวว่ายิ่งดูมันตั้มยาเป็นมากูกูปูเบเอ๋ดาวติลูมวยเปล่าไม่บาดีชิมากายมีและมากายมีพี่นี่เด ชัวจีมาเอ็งจีงายาจอกันชิดตัวเลยยูเนียลังเวลุนลาโตโตยอจีเอริเฉยมาลุงเอเดียวชอบเป็นปกติทวีเมียเยรีชูซิจานี่เลยอากูอากูพาลุงงูน่าเลยลูกเดียวเย่ไม่มีอะไรตัวตั้งใจงูนี่ต้องลุงมาเข้ามอจีเลยเช้าจ้าปีตาปีสเปนเรียไม่ใช่มาดูลุงสวามาชอบมอโต ลุงเอลูเซนเดียวด้วยเด้ไม่ลูเซนละเขาบอกเลยกูจะนว่าขี้ตัวลายยาระนี่จะได้รู้ปะที่บอกกูไม่ยอมเล่นแบบชาวลาดาปะง่ายยังเดมาโมนจันนี่เด้เดียวกูเชื่อพูดยาเย็นตัดตาเลยไหมไม่อยากลูเซนแบบงับจับจ้าไหมง่ายชุดตัวเตี้ยร้อนไหมถ้าเป็นแม่งามาใส่ผู้คุยตัวจีคุยไม่ใช่ปุ๊ ไม่ใช่วันซาละโอเคตัวฉันตัดลงเดมังมาลงเดเงาตัวตัวเอี้ยนชิดเดย่าดงว่าปอย่าได้เส้นยินตันนี่เดเอริใช่ไหมสวยลู่เดียวมังดูอากูบีเชียวตัวมวยเปล่านี่ก็ชิงกันลาเรย่าต้องมีกุยฮะตุ๊ดตัดตัดมาเอ็มมาเป็นมามาผู้เด็บเจ้าสวยลู่มาลงสวามาที่ลามีเด สวยลูกมีไรจะได้จะมาลูกเดียวว่ามวยเปล่าเลยเอ็กันตะกากูสู้ใส่จีนีบีทุชาดาทูตุเย่ปะเขานับพม่าช่วยยาวมวยตะกองอันนี้ยาวมวยตะกองมองดูเย่ดีมามีตาอังกูยังดูเต้าป่านี่เดสวยลูกมาทุสันลาตัวเจ้าลงสวาเช่าชาตัวบีสักขนาดเปลี่ยนเล็บเจ็บบุหันเปลี่ยนลายสีมาเอ็กันเตือนตะกาป่วนตัวบีตัวนำมา ทูลูรีชดเอาดีกามลูกชาเป็นเนไอแข่งดึงกูเว้นตัวเดลูสวยลูทีมีเดไอดีตรงว่างาเจ้าลุงปีทำแบบเย็บแต่ดีชิชิโอมีเย่มวยเปล่ากูรู้โป๊ที่มามาเข้าปุ่งงานนี้อากูมามาบ่าวอากูว่าไม่เคยได้ยอดเดอันเดียดด้วยละอากูตาออนไลน์จีอากูลบเชื่อเจ้ากูเชื่อเจ้าไหนตัวชิโพสุดามันเลว จะนอนตู้เส้นนั้นกูไปจีเน่จะนอนนั้นเนี่ยป้ากูตัดเด้พูดตัวทับเชี่ยไอ้ที่ลุงเอาตัวจีจีเน่ไล่ปุ๊บไปปานละลุงเอเลี้ยเจ้าสวยลุงมาลุงเอเลี้ยกูขอบีชวาเรงกูขัดตัวล่างเวงแกจ้าเร่ลุงเร่สู้ยงสู้ยงพี่นี่เด้ฉันตะชังกูด้วยยาบีทุ่ยชะมาตัวเล็กเจ้าเวงบีเด้ฉันเล็กข้างล่างมานัดทับเชี่ยเอาเอ็งจีสีเด้ อ๋อพับเสื้อลงเลยนี่เลยอากูเอ็งเท่มาเสื้อเสียดีเช้าในบิทเน่จะนอนรู้จักเทียบไปจีไหมพูดตัวรบเช่นไหนเด้พูดตัวว่าชาวอุจาวะกับยาจีกันเน่พูดตัวหัวลุตัวพูดตัวรู้ขอละตัวดูยาปอมาช่างกันเน่น่าไปเด้อตัวมะกุ้งไหนเด้ลุน่าหาตีระเบ้ ที่จะขาดเราไม่มาตัวบีสวยหรือเย่ตัวน่าประมาณนี้ก็สาบลาตันเจ้าเลยจิมิโตโอเมยยอนนี่เลยไปผิวเว็บผู้อุดยาอาบ้าตัวเราล่ะงั้นเอาเลยแค่จะผู้ตัวมาเปลี่ยนและถอดตัวเราลุงเงินแน่สวยหรือเดียวเดียวจีบีอาบ้าตัวเราเอาเลยตัวเร่ตัวจะชาวลาเรา ตัวหาพงดอจีจาวินดวงคุณเล่นเวลาเร่ไทม์บาลูเล่รู้สวยลูกกูรอพาตีเดเดียลูเล่นน่ะไหมยะ
mukang kin lu kho ba de pho a pho ta win ji mae chin yauk bi sa twe myin de ga thim mi ba de swa lu me ngwe pale aing ko pyan twa ba nga ko dai ku ta pe me lu pyo lai aing bo wa saya tu chang de ko ma ku ta khai na ta ke la ba tu do ta so yin chin lo pyan pyo me swa lu ma pyo chwin swa thwat twa de လူလေးအဘဘာကြောင့်ဇွဲလူကိုထွက်သွားစီလဲတည်လားကျွန်တော်ကိုတခုခုပြောစရာရှိမယ်ထင်တယ်ပြောစရာဆိုတာထက်ပေးစရာရှိတာယတနာသုံးသက်ကဒုတိယယတနာလူလေးရအကောင်းကင်ရဲ့တမန်တော်ဆိုရင်လူလေးမှာအခုချိန်လူတရားရွှေပြားရှိမယ်ထင်တယ်ဟုတ်ရှိပါတယ်ဒါဆိုရင်ဒုတိယယတနာကိုလက်ခံပေးပါအဖိုးအုတ်ကပြောပြီးမုကောင်းခင်ထံလှမ်းလာပြီးသိငဲ့လှတဲ့အစဲရောင်လုံးလေးကိုပေးတယ်။ဒါအမြဲစိမ်းပလဲယတနာပါလူလေးဘယ်အစိတ်မျိုးကိုမစုံနိုင်တဲ့ယတနာသုံးခုစုံတဲ့အခါမှာသတ္တဝါပြက်ွက်သွားမယ်။လူလေးလိုအပ်ချိန်မှာလူလေးရဲ့လက်တွင်ကိုရောက်ရှိလာမယ်။အခုကရွာထဲမှာမွေမိတ်ဆာကြောင့်မိန်းကလေးတယောက်ဒုက္ခရောက်နေတယ်။မွေမိတ်ဆာတုတ်တန့်တစေမွေးမြူလေးကျင့်ထားတဲ့မိစ္ဆာစုလူလေးကအဖိုးနဲ့တူတူကူညီပါလို့တောင်းဆိုပါတယ်ကျတော်ကနဲလက်ဆေးဆရာတွေဒီလူနာကိုရောက်အောင်ကူးနိုင်တယ်ကပ္ပယကြီးကဘာမို့လို့လဲလူနှစ်ယောက်ငွေပလဲအိမ်မှာစူညံစွာပြောနေတယ်ထို့လူတွေမှာနဲလက်ဆေးဆရာတွေလို့သူတို့ဘာသာဝန်ခံထားပြီးအနှဲငယ်များကြောက်လန့်ခြင်းမရှိဘူးငွေပလဲမိဘတွေမှာတမီစောနဲ့ရှင်နစ်သူဝါကောက်ရိုတမြင်အကုမီတီအလျောက်ဖိတ်ခေါ်ပင့်ထားပြီးမှအခုဘိုးသူတော်ဟာကုမဲ့ဆိုလို့ဆရာများကြားပြများနေပြီဒီမှာအစောထဲရမကုစိတ်ချင်းရင်မပင့်နဲ့ခိုးဝါတက်တက်စောကားတာသူကုနိုင်တယ်လို့တို့လည်းကုနိုင်တာပဲကုပါမောင်ရင်လေးကိုအဘမနှောက်ချက်ပါဘူးအဘသူတော်ကြွလာပြီချွာသူချွာသားတွေလမ်းဖဲ့ပြီးရင်ဖို့သူတော်ရဲ့နောက်ပါကပ်ပလာတဲ့ချုံမလှပသောလူငယ်ထံကိုအလုံးရဲ့အကြည့်တွေရရောက်သွားတယ်။ဒါဆိုရင်အဖိုးကြီးကဘာလာလောက်တာလဲပြောစမ်။အဘဒီရွာမှာနေထိုင်သူပါ။ကျမရဲ့တည်ရင်လာမေးတာမင်းတို့ကူးကြပါ။ကျုပ်တို့ရဲ့ပညာကိုလေ့လာကျင့်တာလား။ရပါတယ်ဖိုးကြီးလေ့လာသွားပါ။လူနာချီပမိုးမှအကိုက်ခံရတာငွေပလဲရဲ့ချီပမိုးမှရောင်ရမ်းနေလို့ထို့သူပြောတာဖြစ်နိုင်တယ်လို့အလုံးယူဆတယ်ထို့စဉ်မှာထူရှာသောအရာကငွေပလဲရဲ့ချီပမိုးကသွေးဆက်တွေထွက်လာတယ်ကဲကျုပ်ပြောတယ်မလားကျုပ်ရဲ့စကားတစ်ခုနဲ့တန်ရာထင်ရှားပြလာပြီတပည့်ဆေးလွတ်အိပ်ပေးဆရာအမြန်ကဲပါသမီးလေးသွေးတွေအရန်ထွက်လာပြီငွေပလဲရဲ့ချစ်ပမိုးကသွေးတွေထွက်နေပြီးထို့သွေးတွေမှာတမန်စစ်စစ်မသွားပဲအလုံးထက်တစ်ခုဖြစ်လာတယ်တဖြည်းဖြည်းငွေတကောင်ရဲ့ဖုန်တတံပေါ်လာတယ်မလွယ်ဘူးဟေးအနောက်ချက်ရှိတယ်လူတွေခွာခွာနေကြဆရာဖြစ်ရန်တူသူမှအရေးတကြီးအဟိရင်နဲ့ပြောတယ်လွယ်အိတ်ထရာအရာကိုထုတ်ယူပြီးတော့နောက်ငွေပုံတတံသွေးပေါ်ကိုဖြူချပြီးတော့နှုတ်ကလည်းဆရာဆရာများရဲ့ဝိညာဉ်ရွှေပြားမိစ္ဆာချက်ချင်းခစားစမ်းဟင်မွေတကယ်မွေမိစ္ဆာအန်တုရှင်သေးတယ်ပေါ့သူပြောဆိုနေစဉ်အနီယာမွေကပပင်းထောက်နေတယ်ထို့အချိန်မှာဆရာဖြစ်သူလွယ်အိတ်ထရာနေပြီးစကုဖြူတရွက်နဲ့ဖောင်တိန်တစ်ချောင်းကိုဆွဲထုတ်တယ်ပုံတပုံဆွဲတယ်အနီနာနေသူတွေပုံဝါငှက်တကောင်ရဲ့ပုံတံလို့သတိထားလိုက်ကြမိစင်မှာသူကလွယ်အိတ်ထဲကမိချစ်ကိုဆွဲထုတ်ပြီးထိုဆာရွက်ကိုမိတိုက်တယ်တိတ်ငှက်တံပါလားပပင်းထောက်နေသောမွေအတောင်ပါလာသည့်ပမာဆရာထံကိုခြွေကနန်းပြန်တန်းဝင်လျှောက်လာတယ်ဒါဆက်ထွက်တယ်ရာသွေးမဟုတ်ဘူးမိစ္ဆာတွေရဲ့လှည့်စားမှုပါဦးဦးကြီးရဲ့ပညာမြင့်မားပါတယ်ဒါပေမဲ့မိစ္ဆာလည်းမယုံနိုင်အောင်စွန့်ကြည့်တယ်
อันนี้ยังจุดช่องกูพันสุกันทาร์เรลุงเอเดียวเสียสุดตัวที่ยิงสวนในเปียจาร์เรงาตัวเก็บได้เจ้าสุดมาเรมองเย่เสียสุดตัวตัวยิงยิงเปียลาร์เรอาซาตัวยิ่งให้หันเรมามาหน้าเรมชีโร่ชาบาร์เรอุยจันโอเล่ต้องมาบาร์เรจันยาชิงกูตัวยังเทมิลุที่โจซาอุจิกูตีเซนในเดสุราตินิเทีย เจ้าหน้าที่นักการเมืองมาเลยงั้นดูที่ลุงน้างั้นดูเจียแล้วก็อับปางเลยเสียสุดแล้วลุงเจียสกัดส่งผู้ตัวตัวตุ้นเนียท่าลาบิดอ่ะงูเป็นเลโก้สุสัยจีเลยทุสานเนี่ยนายาเป็นมาเลมติวเจ้าตัวตะกุลมยมมีมบูมุกังเกม่าอับปางตัวเปียเทียตัวไว้ตอนนี้เนี่ยตัวมีลายเจมพิจังกุติลุ อาตาเลตุกะตัวบีพูดตัวใหญ่จอบเพียงตัวนี้ก็ละเท่าเปล่าเลยแต่ยาจอบเสียมาเพียงนี้เลยไม่เคยสุรามติ่งตัวบุไม่ใช่ตัวเรียบเพียงคนทวีจ้าปะอาลงวันลิซาเร่พูดตัวใหญ่สกัดเจ้าเอเพียงทวีบุเพียงไรเด้อพูดตัวจียังอาลูกกูวิ่งเอาเฉยละตรีลินเนี่ยเรื่องวิปเลยเชื่อใจ สักคนนั้นคงทายยังในพิโรอาลงมินดอสันในจิตติโกเน่ชาตูชาตาริเลทที่เล่นมีเดพูดตัวใหญ่เล็บเป็นกูงูเป็นเล่แล้วมีดอสก็ไอหนึ่งบูโจซาเร่เมื่อมาหาตัวพี่เอาหมวยไปยิงปลาไม่ใช่ไรมีบุกเว่พูดตัวใหญ่ยิงสาวพี่เอาหมวยไปเล่ยันแล้วกูขัดตาเป่าเท่าเด้อ หุ่นบุกเกี่ยวเนรจกูดูข้าเป็นนายแม่มาทิมบุนอ่ะพ่อจีฮะติดตัดติชินเนียนชอบเป็นไรก็ติชินได้ดูเชียนพ่อขอแก่เปียวบีร้องวิปเลลูเรโกก็ยุ่งไม่ใส่เป้เปียงกูเปียทว่าตัวเลยป้ามาไม่สวยเนี่ยเจ้าไล่ตัวเมย์ขมยาโรตมีกูตั้งนายส่งแก่เมย์จันนารุสยาตะเบลบาไล่ขึ้นผิวบ้า มีดูสยามตะเบลเลตามันลุมาเข้าปูไล่เช่นเดิมส่วนใหญ่ไล่แค่บ้าอันเดียมีอะไรเนาะกูรู้ความจุดาเจสุดมาเร็วพุทธรอยินต้นเนี่ยเดสยามอิตาเปียหุ่นเปียเดทอลูมาตาอาพีต้องเสกันลุจเวยเขาจะปีตาต่อมยันหนาเนตตอเลวจิเกาเนไม่เคยเดียวชวาเรมาเพียทว่าลาปีตอนเอา มันน้ำมันเนตเนียกูสะใจปีเลยทุ่มเองเคลมาหุ่ยเป็นเล็บเพี้ยบีตูเพี้ยล้วนเนตหาชวนเนตลังหุ่ยสวยชินเนตยังค่าชีสุดเอ็มมี่ยาเทิงกระดาษตะปิ้งจีสิโยเป้เช้าหลายเช้าเงาหนังสัมบะทุ่ดูธรรมะตั้งตะคุไม่ตั้งสันสันปลาตอขณะยังเป็นเอาการเช้าลาบีเพี้ยเดหุ่ยเป็นเลียทุ่ลูทังกูเช้าตัวบี ทุกตัวเล่นแรงก็คุ้มเพื่อปีเดอร์เป้าหน้าเดลูเจ้ามาไม่เคยละลาสวยเพี้ยสีบูโจซานในดาชุนเซียเป้หม่อมยุ้ยหน่วยสมาพิจิตรบูย้อนลิมทาต่ออาจารย์เจ้าทุลุมาลูกชาตัวเลยโอ้ยยังล่าระเป้ไม่เคยเล่นในประตูเลยอ๋อหม่อมยุ้ยตาเลียไม่เคยเล่นละลาลินนั่นเช่าไรดานเนเป้ แต่เป็นแม่ตัวเล็กเช่นกูเชื่อลุงลุงนั้นทำหกผู้สัญญาขันทายาลุงนั้นนี่ด่ายังไม่เอามาชินในตัวลัวมองเป็นตาลีเป้แต่เป็นแม่ตัวชูปากกระยาคอก็เว้นมิตรมิเลโกที่ชินในหามจื้อมิเลียต้องเว้นตัวนี่ด่าละตัวก็งามมันน้ำเบามิ่งก็หน้าเมลิเช็ดดูละ มอมินตาเปียเย่ละเดชัยยันเดอทว่าค่ะอันยูยังดันเลชูปากระยาทางกุลุนสินลาเรอาส่งเมื่อหมวยเย่ยอดาบาลาเช่มอมินตามาฮอบผู้ชูปากระยาอันอ้อซาเปียบีตรีจีสวากังอุปีเรมิเลียลาจิบาลางาปูบีตบอจ้าตัวบีสกาเปียเย่มอมินตาเลตุเย่เป็นยันละเรโกยังเมียเป็นสีกูเป่าเดชเชีย
မဟာအသွင်ပြားမွေပဲရဲ့ဒါဆိုရင်မော်မင်းသားလေးဟာမိန်းကလေးရပဲဆိုလို့လေအသက်ငယ်ငယ်နဲ့အတိကျွယ်ပါလားဒီခန္ဓာကိုယ်ပိုင်ချင်ရတော့အခုချိန်ဆိုရင်သူလုံးခဲတဲ့မကောင်းမှုကောင်းမှုတိုင်းနှက်ပြီးငရဲ့ပြီးတစ်ခုခုမှရှိနေလောက်ပြီရှင်နဲ့တွေ့တာကျမသိကံကောင်းတာပဲကဲပြောစမ်းချင်းရသခင်တုတ်တန့်တစေဘယ်မှာလဲ။အိုးအိုးမင်းကိုအထင်ကြီးသွားမိပြန်ပြီ။ဒီခေတ်ဒီခါမှာသခင်ကိုသိနေသေးတာကိုမေးပါမေးနေသေးတဲ့မင်းမလှလေရဲ့။ရှင်သခင်ကိုမေးတာငရဲပြည်ကသူ့ကိုမျှော်နေပြီးမှပို့ပေးမလို့အခုလောလောဆယ်ဆယ်တော့ရှင်ပေါ့။မင်းကလေးခဏနေပါအောင်။အဖိုးအိုကြီးကအသက်ဖို့သုံးချောင်းပါခေါ်လာတာပဲ။မွေပဲရင်မင်းပါလို့ဒီမင်းကလေးကိုဒုက္ခပေးတာလေကျုပ်တိရွာကိုဖြတ်သွားတော့ तू ကသိလှတော့သဘောကျတယ်အဟိတလေးစံလူလောကကိုမင်းလုံးရှင်တိုင်းလှုပ်လို့ရမယ်ထင်နေလားအရင်ဆုံးသိရှင်တာကိုမင်းရမော်မင်းသားအသွင်ယူထားတဲ့မွေပဲရင်မှာဆေးဆရာထံကိုရိတ်ကနိုင်လျှောက်လာတယ်ယူပါကလေးရကဆေးဆရာနဲ့မွေပရင်ကြားသူမရောက်သွားတယ်။ပြေးလာတဲ့မွေပရင်ကိုတိုက်ခိုက်တယ်။အဝါရိတ်ကဝေလိုင်းမွေပရင်ရဲ့မတဲမကွဲညညွတ်တဲ့တတူသူ့ရဲ့ညာဘက်လက်တစ်ဖက်အကျေးကွန်းတွေထားပြီးပကတိမွေသားပမာဖြစ်တည်သွားတယ်။နေနေရကဝေမျိုးဆက်အခုမှသိတာတိတ်နောက်ကြမနေဘူးလားရှင်တုတ်တန့်တစေရှိတဲ့နေရာကိုပြောပြရင်တော့ချင်းကိုတမမတက်ဘူးစိတ်ကူရင်မနေနဲ့ကဝေမသခင်ကိုမပြောနဲ့ငောက်နိုင်အောင်တိုက်အောင်မိစ္ဆာဖန်ကဝေပညာမိုးကောင်းကင်ရေရွတ်နေတာတူတူလေးဖြစ်ပေမဲ့ဘေးမှအနီးကနေတော့လူရွယ်ကြားတယ်ထွက်အချိန်မှာယူပါကလျာရှိမှမိထောင်ငယ်လေးတစ်ခုဖြစ်တည်လာတယ်မီးတောင်ငယ်လေးမှာလက်တန်လုံခန့်သာရှိပြီးခဏကြမှာမွေပရင်စီကိုမြတ်တဆင်းလို့ပြေးဝင်သွားတယ်။ရှူပါကလျာရှင်ဘက်ကိုလက်နဲ့ဖိရင်မြေပေါ်ထက်ကိုလက်ထောက်ထားရတယ်။ဘလို့လဲကဝေမလေးငါ့အဆောင်ကိုတိပြီလားဟေး။တိတ်ကြောက်ဖို့ကောင်းတဲ့အဆုံမဲမော့ဆွန်းအပါလား။လူလေးအဲ့ဒါအဆုံမဲမော့ဆွန်းအလားဟုတ်ပါတယ်ဖူဒီပညာချက်ကဟိုချဲတနိုင်ရှင်မှာမော်မျိုးနွယ်စုတွေရဲ့ထွတ်ထိပ်စွမ်းတစ်ခုပါ။ तू आ မော်မျိုးနွယ်စုဟာလားမွေပရင်မှာဖိုးသူတော်ကပြန်ပြီးမေးရတော့မူကောင်းကင်ကိုကြည့်ပြီး तू မသေးတဲ့ तू တက်တဲ့ပညာချက်တွေကိုနားဆွင့်မိတယ်။ तू आ မွေတကောင်ပါဖူ तू ဟာနှစ်တရာကိုတစ်ခါအရေးခွန်လဲတယ်အရေးကုန်တခါလဲရင်လူတယောက်ပြောင်းပြီးသူခိုဝင်တဲ့မွေမိတ်စာပါ။ကောင်းလေးမင်းဘသူလဲငါအကြောင်းတွေဘာလို့သိနာလဲသခင်နဲ့ပတ်သက်နေလားဖြစ်စမ်းခမရရဲ့သခင်ကဘသူလဲငါသခင်ကိုမသိဘဲငါအစွမ်းတွေကိုမြင်ယုံနဲ့မင်းငါအကြောင်းသိနေတာဘာကြောက်လဲခမရလူတွေကိုဒုက္ခပေးတာတွေများလှပြီးခမည်းဟာလူအသွင်ကိုပြောင်းနှံ့ဖို့နှစ်ပေါင်းများစွာတရားကျင့်ခဲ့ရတယ်။တကူရလာတော့မကောင်းတဲ့မိစ္ဆာဖြစ်နေပြီ။ဒီကနေ့အဲ့ဒီတွေ့ပိတ်ဆက်ရမယ်။မင်းရအလှကြီးပါလား။မင်းတို့အလုံးကိုငါတက်ပြီးမှစစ်ကြည့်တော့မယ်။ပြောစကားဆိုမွေပရင်ရဲ့လူကိုယ်လုံးကြီးမှာလွန်စွာချေထွက်လာပြီးကြီးမားသောငကားကြီးတစ်ကောင်လိုဖြစ်တည်လာတယ်။အဆုံးမဲမော့ဆွန်အားမဟာဒေါသနဂါပဲမူကောင်းကင်မှာအရေးတကြီးဟန်နဲ့ပြောတယ်လူအလုံးရဲ့နောက်ကျော်ဘက်များစီကိုလှည့်မြန်စွာရောက်သွားပြီးတယောက်ချင်းစီကိုဖိပြီးထိုင်စေလို့အလုံးထိုင်လိုက်ရတယ်ကျွန်တော်နားလဲမယ်ထင်ပါတယ်ပြောပြီးတော့ယူပါကလျာကိုပွေ့ရှိပြီးဖို့သူတော်တို့ရနေသောနေရာထိရှိမှလာတယ်အဲ့ဒီချိန်မြေကြီးမြတ်အခင်တစ်ခုကိုလှန်တယ်လို့လှန်ထွက်လာပြီးအဆိုင်ခဲများကွဲထွက်ကုန်တယ်။မူကောင်းကင်ကငွေပလဲရဲ့ဥကောင်းကိုအိုင်းအကုံရိုက်ထဲလိုက်တယ်။
ထူးခြားမှုတွေဆက်တိုက်ဖြစ်ပေါ်လာတယ်။မိုးကောင်းကင်ရိုက်လိုက်တဲ့ငွေပလဲထံမှဘာသံမှထွက်ပေါ်မလာပေမဲ့ကြီးမာတဲ့ငွေနဂါးကြီးမှာလူတယောက်ရဲ့နာကျင်စွာနဲ့အဟစ်တဲ့တန်ကားဆင့်ကဲထွက်လာတယ်။အဲ့ဒီအချိန်မှာမိုးကောင်းကင်ကငွေပလဲကိုရုတ်တရက်ဖုတ်သူတော်တို့လူစုထိုင်နေရစီကိုအယုတ်လေးတယုတ်ပမာဖြစ်ပေါက်တယ်။မင်းမင်းတို့ကိုတခင်တုတ်တန်တစေကလက်စာချလိုက်မယ်သူရဲ့မွေကိုလုံချင်းမှာရောကြသွားပြီးပူပေါင်းလိုတဖြည်းဖြည်းသိကွေးလာပြီးတော့နောက်လူတယောက်တတန်ပြင်းရင်တက်သွားတယ်အလောင်းကပွပွားနေပြီပဲမွေပရင်ခွေနေလို့မသိတာသူတည်ခဲ့တာကြာပြီးထင်တယ်အဖိုးမသိခင်တနာရီလာအဆုံးမဲမှော်ဆွမ်းအားနဲ့သူ့နိုင်မဲ့ပညာရက်တွေမြင်ခွင့်ရတာသိပြောပြီးအခုချိန်ခုနှစ်ရာကစပြီးအဖိုးတောတောင်ချပြီးတော့တရားလုံးသွားလို့တော့မယ်ဖိုးသူတော့ကြုတ်ကိုပါလိုက်ခွင့်ပြုပါအချိန်တစ်ခုထီတော့တူတူသွားကြတာပေါ့စီစရာနားလေလက်ခံပေးတာကျေးဇူးတင်ပါတယ်ဖိုးသူတော်ကြီးဆရာပဲသွားမှလဲတပည့်ပါလိုက်ခဲ့ပြစီနော်မင်းနဲ့ငါနဲ့ရေစက်ကုန်ပြီးတူတီတော်ချစ်တဲ့ပဲမင်းလဲဆရာပညာတွေအကုန်စင်တမြောက်နေခဲ့ပြီပဲကောင်းမွန်စွာချင်းတန်နေထိုင်သွားပါတော့တတရဲ့လာမင်းကလေးကျေးဇူးတင်ပါတယ်ရှင်ကျမပေါ်ရမိတယ်ခမရတတရှင်ဟိုမင်းကလေးကိုကုသပေးပါဦးသူ့ကျော်ဖြစ်အားတရားကျွန်တော်နဲ့မသိတော်လို့ဟာဒုက္ခပဲပြဿနာကြီးကြီးရှိနေပြီ။ဘာဖြစ်လို့လဲ။မူကောင်းကင်မှာပြန်မဖြေတော့ဘူး။သူဟာဖုတ်သူတော်တို့ထွက်သွားရာကိုပြေးလွှားထွက်သွားတယ်။ရှူပါကလျာမှာငွေပလဲကိုကုသရန်ရှိနေလို့ငွေပလဲအနည်းစီသူခြောက်သွားပြီးဒူးထောက်ဆန်းသက်တယ်။အဲ့ဒီချိန်မှာသူမရဲ့လက်တိုင်းကိုလွန်စွာမှလှင်မြန်ချွန်ထက်တော်ရာကလာထောက်တီကိုသတိထားမိတယ်။ရှူပါကလျာမှာသူမဒုတိယချိန်အန္တရာယ်ကြုံပြီးဖြစ်သည့်ကိုရိပ်စာမိတယ်လုံးဝမလှုပ်ရှားတဲ့ကိုယ်မလေးအခုမင်းလက်တိုင်ကိုထောက်ထားတာတမဲချွန်ထက်နေတဲ့ဒုတာမဟုတ်ဘူးပဲစွန့်အားချင်းကိုမဆိုသိစေနိုင်စွမ်းရှိတဲ့မဟုရအစိတ်နှက်ကောင်ရဲ့နှုတ်သည်စကားတန့်ပေါ်လာတော့ရှူပါကလျာမှာသူမကိုတိတ်တဆိတ်လှုပ်ကြံလာသူကစေစရာဆိုသူရဲ့နောက်လိုက်လူရဲ့ဖြစ်သည့်ကိုသိမိတယ်။ချင်ပသူလည်းမဟုရစိတ်နှက်ကံကိုအမိတ်ပေးစိတ်ခိုင်းနိုင်သူကတော်တန်ရုံအစင်းမိတ်ဆာမဟုတ်ဘူး။ကိုဝိမလေးရာထင်သာတာထက်ကိုတကယ်တော်နေပါလား။ငါလူတယောက်လို့နေပြီးသုံးမရတဲ့ဖိုးကြီးစီမှာတပည့်ခံလိုက်တယ်လေ။လူတွေကရည်စရာတိတ်ကောင်းတယ်။လွန်ခဲ့တဲ့နှစ်များစွာတုန်းကငါဟာတုတ်တန်တစေကိုချုံနေခဲ့ပြီးတော့နောက်ဆက်မြုပ်နေလိုက်တယ်။ဒါဆိုရင်ရှင်ရအလှပြတ်မိတ်စာမင်းမလှလေးကတိတ်တော်ပါလား။မင်းလေးကိုအလှမပြတ်စီခင်မှာဂယူဆိုင်ပေးမယ်။အလှပြတ်မိတ်စာဆိုတာမင်းကလေးတွေကိုအတ္တမအနိုင်ကျင်းဖျက်ဆီးတတ်တဲ့သူနိုင်ကျင်းတဲ့မင်းကလေးများကအလွန်တရာလှပတဲ့ချက်ရှင်ပဲကြောက်မဖွယ်ရရုပ်ဆိုကြည်တန်းပြည့်စည်သွားတတ်တယ်။ပြီးတော့အလှပြတ်မိတ်ဆာမှာလွန်စွာမှလှပတဲ့မိမလလေးတွေကိုပဲရွေးပြီးဒုက္ခပေးတယ်ရှင်ရတုတ်တန့်တစီချောက်တည်သွားပြီးထင်နေတာအခုတော့ကျမအသက်ပဲဆုံးချုံခံတော့မယ်စကားပြောရင်ကဝေမင်းသမီးယူပါကလေးရရုပ်တရက်ခုန်ထပြီးတော့အလှပြတ်မိတ်ဆာကိုတိုက်ခိုက်ဖို့ကြိုးစားတယ်တိတ်မိုက်တဲ့မိန်းကလေးပဲဒီလောကမှာမဟုရအစိတ်နှက်ကောင်ရဲ့ထိုးခံရပြီဆိုရင်စွန့်အားမြင့်နေလေတရားမှာပဲငါအတွက်တော့ငွေပလဲဆိုတဲ့မိန်းကလေးပေါ့မိစ္ဆာလေးမင်းပေါ်လာရဲသေးတယ်နော်တုတ်တန့်တစီထွက်ခဲ့စမ်းအရင်ကကဝေမနဲ့မင်းနဲ့ပေါင်းတိုက်လို့ငါရှုံးရတာမင်းကငါမကြောက်ဘူးငါတပည့်ငွေမိစ္ဆာကိုတတ်တာမင်းလားပြောစမ်းငါမဟုတ်ဘူးကောင်လေးတယောက်ပဲသူ့ကိုငါလည်းမသိဘူးပုံပြင်တွေဘယ်ကလေးကငါ့မွေကိုတတ်နိုင်မှတဲ့လဲ
Sakatan soma, a shalim yana, pondry, tong tong talabi, a lapia misako, siaji yet a belu yetan, pondata and yumu shide misako and chitri, piwin lare. Totan, pondi yon long name yang out shimepo. A lapia misap yobi, shook the yay shenny yaka, piakwetware. Eddie shema, lutio shau lare. Mokongima, leja nide, shupa galiane. ဝေပလဲစီကိုလှည့်မြန်စွာရှောက်သွားတယ်။သူရဲ့အသွင်တံတံမှာအခုမိဆပ်ပုံတံတံဖုံလုံးတွေနဲ့သူနဲ့နှဲငယ်များပတ်သက်မှုမရှိသေးလားပဲ။အမြဲစိမ်းပလဲရတနာကိုထုတ်ယူပြီးယူပါကလျာရဲ့လက်တိုင်းဖွဲ့ဖွဲ့ထက်ကအနဲ့ရောက်တန်ရာကိုပုတ်တက်လိုက်တယ်။ရှုပ်ဆူတထောင်စွန်းအတန်တစ်ခုပေါ်လာတော့မှာမိုးကောင်းကင်နဲ့ကဝေမင်းသမီး ပုံဝင်ချင်းကိုတတိယမိတယ်။ဖုံများသွေစင်းတရမြလူတယောက်ကခုခံတိုက်ခိုက်နေတယ်။ထို့သူဟာလူရွယ်တစ်ဖြစ်လဲလှပြတ်မိစား။တုတ်တန်တစေဖုံလုံးတုတ်ဝေဝေပညာရှက်။တစေစိုးကြီးထွက်ခဲ့စမ်း။ဒီမရဲ့စွမ်းအားတွေ။မိန်ကလေးမဟုရအစိတ်နဲ့ကောင်ဟာအရင်စိတ်ပြင်းထန်နဲ့မိန်ကလေးရဲ့မော့အစွမ်းတွေအသုံးပြုလို့မရနိုင်သေးဘူး။ စိတ်လိုက်မှန်ပါမလုပ်ပါနဲ့ပညာတွေတိုးတက်လာတာပါလားမိစားလေးတစေစုပ်ကြီးမဟုရအစိတ်နဲ့တကိုးထွက်ကိုခုခံစမ်းဒါနဲ့ရှင်ရပတူလဲကျွန်တော်နဲ့မေမိုးကောင်းကင်ပါအရှင်ကလည်းအမိကိုကျွန်တော်မြင်ဖူးပါတယ်ဒီမိစားတစေတွေရဲ့ဆွမ်းပကားတွေကခက်မှန်လို့မရအောင်မြင့်မှလွန်တဲ့ အခုတို့ရှင်မဲတိုင်းနေလို့ကျွန်တော်တို့ကိုခယူမပြူနိုင်တာတရားချိန်မှာထွက်မသွားရင်အချိန်မရတော့ဘူးတတိယလာပြီလာမိန်ကလေးရှူပါကလေးယာသူမကိုမိုးကောင်းကင်ပွင့်ရှိပြေးလိုက်စင်မှာဘာရဲ့ကြောင့်မှမသိဘူးလွန်စွာအိတ်ရှင်လာပြီးတတိမိတ်သွားတယ်ကျမဖယောက်နေတာလဲဘာမှမကြောက်နဲ့ဒါကလေးမလေးကဲပေးခဲ့တဲ့ ဝေပလဲတို့ရဲ့အိမ်အတော်အသူ့အမေသူရောရင်တမီလေးရစိတ်တွေပြဲပြီးကောင်းသွားပြီလေခုသူကကလေးမလေးတွားဆံပြုတ်ပြုတ်နေတယ်တော်တစ်ခုဖြစ်ပြီးတပင့်ကြီးများရှိတိုင်းနေတယ်လို့ခြုံရွယ်ပိတ်ပောင်တွေကလည်းထူထပ်လို့နေတယ်တော်တွင်တနေရာမှာတပင့်ကြီးတကူရဲ့အရှိအအုံမှာလူငယ်တယောက်တပင့်ရဲ့ပင်စီကိုမိပြီးရက်နေသူရဲ့စူးချထမြက်ပြီး တစ်ဖက်သားရှင်တဲ့ထီတွေ့ရတယ်လို့ထင်ရတော့လဲမျက်ဝင်းတစုံအားရောနေရာတစ်ခုကိုဆူဆူဆက်ဆက်ကြီးရှုနေတယ်ထုံနေရာတော့အတွင်းမှာတရှိနေတဲ့ရေအိမ်ကြီးပဲခဏကြာတော့တင်းငိမ့်နေတဲ့ရေအိမ်တွင်းမှာငါးပွက်တိပမာပွန်းကနန်းတန်ကြီးပေါ်လာတယ်ရေတွေပလုံစီပြီးလူပေါင်းလုံးခန်းတုတ်ခိုင်တော်မူတကောင်ဥကောင်ဝါရေတွင်းမှာပွားကနန်းပေါ်ထွက်လာတယ်မွေတခုထွက်လာပြီး လူငယ်ရတကိုးတဲ့ခတ်တူတူရေရွတ်တဲ့အချိန်ရမွေကြီးမှရှေ့အတွင်မှတစုံတယောက်ကုန်းဖို့ကိုလှမ်းပြစ်တယ်လို့ကန်ဆက်ကုန်းဖို့ကိုပုတ်ကနန်ပြုတ်ကြတယ်။ဖယ်ဆုတ်လို့လေအလှပြမိစာတုတ်တန်တစေလက်ကလှောက်အောင်ပြေးနိုင်ပြီးအစုံမဲမှဆွမ်းအားကိုအောင်မြင်ထားတဲ့မွေသေးကိုတောင်အရယူနိုင်ခဲ့သေးတာပဲ။ရှောက်လာသူကတော့ ရှူပါကလျာကိုဒုက္ခပေးခဲ့တဲ့အလှပြမိစာ။အော်ကောင်လေးမင်းဘဲကိုငါတုတ်တန့်တစေချင်းပြီးတော့ထိတ်သွားတာ။ကြောက်သိပါတယ်ခမရအဲ့ဒီနေရာမဟုရအစိမ့်နဲ့ဆွမ်းအားတကူနဲ့တုတ်တန့်တစေကိုတိုက်ခိုက်ပြီးသူခုခတ်နေတော့မွေသေးကိုခုပြေးခဲ့တာမဟုတ်ဘူးလား။အခုခင်မှလည်းအမျိုးသားအမျိုးသမီးလေးတွေမဆိုးကြပါလား။ မင်းကငါတက်ရမှာနှမျောတယ်ခမရကြုတ်ကိုတက်မယ်ပေါ့ကောင်းလေးအဲ့ဒီနေရာမင်းမွေမင်းသားနဲ့တိုက်တဲ့ဆွမ်းအားကိုငါသိတယ်ငါ့တို့နိုင်မှာမဟုတ်ဘူးဒါဆိုရင်ကြုတ်ဝသေးလူပေါ့ဟုတ်တယ်မင်းဟာမကြခင်တရားတော့မယ်ခမရပြောတာမှန်နိုင်ပါတယ်ဒါပေမဲ့ကြုတ်မသေးခင်တခုတော့သိချင်တယ်ပါလေ
ตัวเดียวก็เหวี่ยมินตมีเนี่ยตัวตันตัวเสียขมยาโก้ปองได้แค่จ่าเดือดลูกขมยาหุ่นเนี่ยเปลี่ยนเลยเด้อถ้าพาเจ้าเลยมินติฉันด่าตาละตัวเดียวก็เหวี่ยมินตมียังเอาก็มันในนั้นบุงานในเจียนตัวหาเปลี่ยนสีตัวมาที่เราตัวงานทันเนี่ยส่วนลีตาเด้อตัวตันตัวเสียก็มีเสบียงเอาตัวเสียเด้อเอริจงว่าขมยาตีตัวพิสูบี กันได้ชินเนี่ยมาเปลี่ยนสูตรแก่จ่าได้มาละงากันกังจินเนาะแต่ไม่มีลิจันนี่เลยแต่เนี่ยเนี่ยเปล่ามีอาสาไม่มีเนี่ยมีเดไอ้ที่ใช่มาวิสัตว์ดูสูตรที่เดียวเนี่ยชิจวนวิมีปีคลิ้งเงยเดียวมวยท่าได้ไม่เคลียร์ต่อด้วยมาตุขินพงกุไล่ชาวเพียงเอาด้วยรอลูเดียวลูเทมีตุขินพงว่าตัวเปียท่าเดน่าจะสักสิ่งกูเอาด้วยเลยถ้าเจ้ามูงับยันชินลาเกล้าปอ ถ้าส่วนเอ็ดดี้มิงเคลียกันจะมาไกลอยู่แต่เขาด่าบอกตัวมาช่วยเส้นลุล่าป้าเต็นเต้เลยเขาเจ้าสุดแสดงหนีเนี่ยปองเต็มไปผู้เป๋ตาบีเมตัวมาหากูกูกูอ่ะส่งเสียงตัวเลยเคลียร์เอ็ดดี้มิงเคลียตัวเด็กกันนี่เสียเคลียร์เงาต้องเอาไปชาร์เลยมุกังเกะมาไม่เนี่ยเชื่อมติมาตัดตรงยันลาเลย เอ็ดดาร์ยาเป็นเล่าจ่าไปเลยงาตรีเมนิดาโรเนียชีเลยงาอาตาเป็นสลาดาโรชีเย่อันนี้น่าเสียเล่าดอชิเม่ขมยาพิเคราคากาบุราสิตามฮอบุลาเมียดาริโกเป็นลูติเลยไม่ใช่ยุคขมยาเต้าเกเกราเจ้าเยมิเคเจ้าตีเดสัตยาพักเฮียทวยันลังกูเจ้าในปีมู เจ้ากูพิญญาด้วยเต็มไปแก่เด้ที่กันนี้ขมยากูด้วยอะไรกะช่วงมาได้ไม่สาสุระเจ้าลุลุตินี่เด้ขมยากูเจ้าคุ้มลุบผู้กลางเลยเมียพัดด้านในมามุลุเลยอากูสอยงาน่าแต่สัตย์เจ้ามาตีไม่สาบชนีบีอะไรพี่ไม่สาขมยาดีนี่ไงยัยตัวบีเอพี่กูขันยูยาสิเมียพัดด้านในมาเลยกลางเลย มิงกูเลงงาไม่ทราบกังพี่เพียงเล็กไปไหมสกาดันส่งตัวมาทราบเพียงไม่ทราบมูกังเกย์ยังไม่วิ่งเชื่อมามาเชื่อตีเย็บยากกว่าลูตัวเลยกูเพียงหมดจ้ะจอเพียงกูอาจจะใครมาจะน่าจะมึงแน่จู่ๆเอาตัวปอดตัวไปโดนลุ่นเส้นตัวเลยปลุกเลยกังเล่จะปนามาไปชิดเลย มุกังเกี่ยมาชิมพกุอารมณ์เพียงทันตัวตู้จีเนตุชาตุลูกขันสายอะไรกังเล่เมียงาเทนทาตลอดเลยไม่ส่งบาลามุกังมานาจิมฮุกุดึงขันยิ้มเพี้ยเพี้ยจินทายเดอลาเพียงไม่สามารถมุกังเก่งกุจีเย่ยังมังกุมิเดอาจารย์มาอากูตะขามุกังเกี่ยตุกุไม่จีเบ่ยังวิ่งด้วยกุยินตาสวามไม่ทาร์เลยกังเล่ ไม่เลยมาตัวบีงาก็ไม่เจียรอไปตีขันไม่พองาตอนนั้นนี่มามาฮู้ผู้เนาะทุกสิ่งมามองกางเกงไม่ถ่ายเรียไม่วิ่งด้วยเล่นดังเล่ปอดทนลาเร่แต่เดียไม่วิ่งเล่ไม่ไม่ประตูเลยลาพี่ไม่ใส่เย่ไทยแลนด์สามีมีอันตรายจู่ๆกูพี่เอาลูกไม่ยาดอบุไม่วิ่งเดินส่งทบบอลลาเร่ อันเล่นดันด้วยอะลาพี่ไม่ซาตัวตอนนี้อาศิโกเต้งเงยตัวมีลงเลียมยาตัวเพื่อไล่ทุราเร่ช่างส่งอันเล่ไม่ซาชิมเพียงยาไม่ไม่ยาหมู่กองเกียร์ตะมันดอลาพี่ไม่ซามานานาจินจินโอเย่ดูเท่าจ้าตัวเร่ไม่ซาสูจีขมยาลู่ด้วยกูดูข้าปีเกตามันเนรอเอรีพี่ด้วยเรื่องเงยมาขันยูเบรอขณะ ขณะเลยบ้ากางเกงตะมันดอขมยาบาเปียวจินตีเลยงาไม่ยังไม่เข้นเถอะแต่เปลี่ยนเชนเซโบชูเกราน่าแต่สักสิ่งเดียวกับผู้เขาดิลสุปาปาเลยงาดิ้นได้ด้วยมาเลล่ามีตะลาวการอดิลสุดิลสัวไม่ยังเต็มเลยลาเปียไม่สาสกาตันสมาแม่นันนันลสุเนมุกางเกงกูเปียเปล่าเด้อ
ลักษณะเปลี่ยนแปลงได้สูบีเมื่อลุนเดียในตัวเชนเนตชีประมาณล้านนี้เลยไม่ประตูแบบเปลี่ยนดีลักษณะตัดช่วยไปไหมดีลักษณะไม่สะดวกอยู่นัดตะกูบะชอบอยู่ในตัวลักษณะเอริเชม่าลุนทุ่งซันตัวกิซับเปลี่ยนแปลงเลยทว่าเชียร์มุกังกิทำมาชินีเร่ลูดายาช่วยพี่เนี่ยมีเส้นเปลี่ยนยันนัดตัวลูลูคงทัดตัวเลย ไม่ทราบสิไลต์ตัวลักษณะกูเลี้ยงสัตว์เปียกเว้นตัวเลยที่น้ำมาแล้วช่วยอย่างเส้นอย่างอันไหนอย่างนี่เก่งขามาแล้ววิ่งจิ้งกูล้วนชงตัวเลยมหาธนาจีอัลลาฮ์ยัตนาต้องด้วยบาลาไม่หาไม่หาไม่ทราบสุยเตเบร์โมกังเก่งอบอยบี อะไรพี่ไม่สาวกูตุเล่ดีมาลักษณะเนี้ยพี่เปล่าไรจอเลยอภัยเย่ไอ้มาเอเดียอย่างนี้เลยประตูเลต้าเหม็นเคลียชชอเลต้าไอ้เราชอระตะข้ามามันยิ้มบูแต่สุบาลาประตูเลยตุเปียร่าเราเพ่อตีเดเลยอภัยถูกมาชูบาสุลาบาลาอุ้มโยมามีลงเรียบชูเจตัวเลย ตาพี่ตุ๋นแล้วก็เสบีเอ็มบัสซี่อยู่ลิมยันสับฉันลาเลยอุเลมิโอเป็นลาบีลาเอ็มบอกกูตัดได้เช่นชูตาโตแต่เนนุสต์ตัวไม่ชอบเลี้ยงกูจีบีโดอุมิโอมันยันนับจะตัวเลยแต่มีทีมิโอกูชอบจงอุเลมิโอกูพิจารณากูตัดยาบีโดเวลาละตาไม่เอ็มเมย์ไปตัวเลยเอเดย์ชอบนี่เลยทำไมยังใช้ยาเมลูตัวขอแก่ตัว อเมอเมซีตัวอะไรพี่ตาเลยตัวไหมเนาะก็วิมินตมีเชื่อใจจันโนเอโยเตมาเป็นนายดานั่นแหละคนรู้ปะอุเลจะมาคือเอโยเตพิเศษมันรู้จะมาตะกากุมานาเซซุซงเลยปะเซซุมิโยนเวสก็วิมินตมีกูจันโนมิโยมิโยมาเตมเลวเวนบูชูบากะเลยามานี่เอ็มมาทุกคนลากเก็บไปเดนเอาปลูกไปสมบัติชิดอันยาอันนี้ไม่ใช่ตัวไม่มีกูกูเพียงต้องแต่มีลูกอันนี้ส่งมีโอกาสตัวสูงหลุดตาเดียวพี่เด้อุ้มโยมันทองชาวลาเร่จะมาอุ้มยันเด้ออุเล่ยันนับจะตัวเร่เนาะแต่แกจะมาลูดาสินเซมิงคลีปะอันนี้มาม่าบ้านเนี่ยมินตมีเช่นเอโยเตเป็นในมามะฮูลุจะนอนยันนับจะตัวได้ปะ นอกจากลูตาสูบไปเมื่อตั้งมันตัวมาหกเบาจะมาล้อเสียคนลงสยามชีติลูอุเลสิอยู่ชาวลาดาแต่แกลูอุเลตัวทุกคู่ก็แค่เนียนจะมาเปลี่ยนบ้านเมื่อข้าแค่ไม่ใช่ยินจะมากูที่มาเชิงคณะที่ในขึ้นไปปะช้าบาร์เลยช้าบาร์เลยมินตมีหลายอย่างว่าวิ่งบ้านสอนในกางเกงมาตานี้ตัวเล่ ตัวเดียวมาตั้งเป็นเชื้อทวีหามองไปในเร่เมื่อคลีเดียวพิจารณาสิ่งที่ต่างกันนั่นเรื่องตัวเวลาเร่จะเอาชาวตัวมุกังเกย์ยังมีเวรเรื่อยพิจารณาเร่อารมณ์ขณะต่อสิ่งที่ได้เรื่อยทันทีทุนทาร์เร่เองจีทุกเองจีมาคุกคุกคิดคิดแต่เรื่อยหูมาที่มาทบอนในเร่มุกังเกย์มาเช่นเองจีสิ่งที่ตัวกับผู้ มองใช้คู่บีเชนิจิเลยเช้าใจในเอาเยอเอตันดีเนื้อขาดแต่ไม่อยากกูเจริญสวาล้นชงตัวเลยทว่าใครตันลีมาเอ็งจีเอฟเสด็จตะการมาในบีลูกเดียวคงชาดเอาตัวเราโมกางเกงเสียบกูอาตุนคงใส่พิลวาลาเลยเสด็จตะการมิคลีมีอาชีโมตันในตัวลูกใหญ่จีตงเจียงะจีมีอาปะมาพิลวาลาตุนเอากาปาลาเลย เพื่อตัวหมูเล็กกุยแล้วก็สิ่งข้างซ้ายซ้ำบ้าเนี่ยเนี่ยดูว่าลูมาฮอบูลูมาฮอบูชินโร่ต้องยาวไปจะมาเย่ลาเตียเจ้าเตียทีไล่ลาเกจายาเดมันละเงาไม่ตับปานเนี่ยเงาก็ไม่ตับปานเนี่ยเมื่อเคลียร์ต้องยาวแล้วจะในตัวกูสกัดเรียบเยาว์ไปจะเพี้ยเพี้ยตัวกันละเลย ที่แค่ที่ขาจีเทมาเลยตะแกกูไม่สาหรี่ต้องเจ้าหนีจ่าเซบาลาประตูเลยทว่าแกซะ
Trong trong nề đá nên nề lê nó trả tòa lộ, lưu thác nề yào tật rưỡi mà xông chông tìm mẹ xông chông tòa rè, càng đề áp bà bè. Nên bật tù lê, chi ạ đá xôn xa xì bỏng mẹ, thì nhà đối nhìn mà rì tuyệt đeo xì xa yà bì, ở cú nề miếng lê thật tòa trên nền cổ chăng thả bì mẹ. Tì nhìn tòa xa gà tàn bò lạ rò, mô con kênh lê chì đê, lá yàng ông mà mô con kênh của chì bì trong bia nì tòa lưu nghe tì yào. คุณลูกคุณยีดาเจ้าตัวมาเลยคุณน่าเอ็นจีไปยักตัวเลยเอ็ดดี้เอ็นจีอะมียังดูยะไม่ทราบเรื่องพันเซนทาระที่รอตัวว่ามอสูบีติดตัวคงจะมาเรอตัวพันเซนทาระเรื่องเป็นชีตัวมาเลยไม่อยากไปดูเลยงานมีเพียงอย่างเช่นตามันลุติยังไม่พบงานการมีก็ลักษณะไปรู้เข้าใจ นักข่าวตายอะไรเย่ที่เนปอนไม่เจ้าไม่ใช่ไหนแม่เนียกูลายยังกูรู้ไม่สานในสุสีระถ้าส่วนยังไม่อยากไปดูเลยอยากไปดูเลยสุราเธอไม่ไปดูเลยสุรางาตีเลยไม่นั่นแม่ยามูกังเกนนั่นแม่ลูเบ้มูกังเกนยังตะมันโดนนักข่าวเนชิมบีมุ่ยพาดูถ้ากับมาเตี้ยวหลุดตามอยู่ถ้าเป็นแม่ไม่ตะคุติทายามาลอกามาอเมียนสงสุรามชิบู นอกจากคือกูว่าเป็นทุเรศนั่นเดียวดารุกูกูยิ่งต้องนิมิตสุยตะขานักข่าวสุยยืนยันลาชาเลยแม่แกอุจิเชิงลิมบีจะนอนรู้ตัวจ้าสุมินตมีอุเลจังทุชิลาชีเดจะนอนเอาอะไรแค่บ้าจีบ่าวมินตมีถ้าชดก็คู่เบ้ ค่อยต้องกล่าวว่าตามมาค่อยมาพบผู้จันโอรู้ด้วยสูรุตาเรียลูเรียได้มาในนั้นบุลูเรียก็อันเดียมาพิจิตรลูไอยังด้วยสาลายเย็นตัวเทวินบีใช้ยาตากรดูก็ด้วยสูรุตามินตมีตีบาร์เรโนที่ค่อยต้องกล่าวปลุกตีดาเลสุราเธอคุณยาจันโอที่อันนี้ก็จะเจอต้องตั้งแต่สิเนตตัวเองปลุกด้วยแก่เลยจันโอมาอันนี้ยาตามชิลู ตอนเดินยองกุตรัวตรีมาทำให้นายเบเม่ตีมาเกยเย็บบุยินตาเรนเนียกาช่างจีเนียเร่ตรูเนียกาตะเกกุอธิปดีไม่สาเร่ตรูเย็บเปียบงจาโรตีมีคุยมาเรนเนียเปียบ้าพูลาจ้าบงเบตีมีคุยมาเรกุปตัวมีนตตัวราเล่อตันตัวเองเป็นลูเร่ตตัวเดลุเทนเนตัวเปียราจายาเร่ลุเนียว แล้วมาเชิดคู่ธรรมะไปเช่นเชิญบิชาวนี้เลยมีเปียเต็มบิลุมเทนเดียวละเปล่าเลยไม่ประตูเลยงาฮิมวันดาตองดังการลาระเอริมาพอตู้ดอนในสงลุตัวเมียจังตุติตมยาเปียเปียเลยถ้าเจ้ามูลงาตีเลยงานนั้นเมียตะบ่าวะไม่สาชินีเลยตัวเรามา ตัวส่งไม่สาในเข็นดังต้องใจเย่ละตบ่าวว่าอย่าอดันเจ้าตัวเรื่องมาชินีตัวตัวกองตัวกองกูตัวส่งนี่ตัวลูจิมาต้องลูกตัวหันในเลจิเลยมุกังเกม่ากวีมินตมีเนสัดเห็นตัวส่งเสียงมีผู้ตัวลูจิพินิลุสกัดตะบายตะซานเนยจะตัวสมาตัวเนตบ่าวว่าโดนยาวกาทุลุเยชิมาเชลันจะปิดตาพิจตัวเลยมินดูว่าประตูเล งัดลูกไว้จะกูตีตัวเรมินดูงัดลูกมันตัดเส้นแบบตายดอมเม่ขมยาตายาชินีบีมุกังเกนติดท่าตบ่าวว่าเยสกาดันส่งมาลูจิยาลูมยันตัวเชิงหงเนตบ่าวว่ากูได้ใครละเรตูได้ใครละบอกว่าทุสันจะมาพยาเปอันนี้ยามยาพงล้วนนี่เรตระวาจิตกังลู ตัวนี้ยันนันด้วยอันนี้วุ่นจิมาขนาดด้วยแรงท้าตัวเลยใต้ถูสัมบาลามีพี่ยากงามติบูดาเราชั่งไปลายเป็นยาแต่เพราะว่าเย่เองกว่าถ้าส่วนยันดีตัวสูรุตาตีตัวบิลามาตีเบาเปลี่ยนเพียเป็นแม่ตุ้มเชียงเจ้าอยู่รูปแบบสนิทออกมาอาตัวจังกูรอมติอยู่ งาตียาตะเลาดอตรัวลูดริโกตุคามาเปียว
ေဇူးတင်ပါတယ်မောင်ရှင်လေးတို့တကယ်ကိုအစွမ်းထလာတဲ့လူငယ်တွေကိုကျောက်သက်တမ်းတစ်လျှောက်ပထမဦးဆုံးမြင်တွေ့ရတာပဲမောင်ရှင်လေးတို့နှစ်ယောက်သာကဝေမင်းသမီးထဲမတားရင်နေမယ်မညံ့နိုင်ဘူးကဝေမင်းသမီးဟဲ့လားဟုတ်တယ်သူမလေးရကဝေမျိုးနွယ်တွေကဆယ်ဆယ်မြောက်လူသားဆင်စစ်ပါဒါပေမဲ့ကဝေအလုံးထဲမှာအစွမ်းထက်ဆုံးပဲသူမသိတာပါဦးကျွန်တော်ကကဝေမင်းသမီးကိုသိတယ်လို့ဦးကြီးကိုလည်းတခါမြင်ဖူးတယ်ဒါကြောင့်မောင်ရှင်လေးရကျုပ်ကိုပြန်ခဲ့တာလားဒါပေမဲ့ကုနာစကားဖြစ်ကိုဦးကြီးတကယ်ပဲသဘောမပေါက်ဘူးတကယ်တော့ဦးကြီးကုလို့နေအခါမှာတွေ့ရတွေ့နဲ့တားကောင်းချမီတာဒါပထမဆုံးပဲဝိညာဉ်စေကျွန်းကိုတွားရမှာမလို့ပါဝိညာဉ်စေကျွန်းဟလာဟုတ်တယ်အသက်သွင်းဘလူးပိုင်ဆိုးတဲ့ဝိညာဉ်စေကျွန်းမှာဘာသွားလို့ဖို့လဲတချင်ရကျုပ်တို့သိဆုံမျိုးနွယ်စုရဲ့ပုံမှာကျေစုချိခဲ့ဘူးတဲ့ကဝေမျိုးနွယ်စုကမင်းသမီးလေးကိုဆောက်ချောက်ဖို့ပါအသက်သွင်းဘလူးဆိုတာအလွန်စွမ်းတဲ့မိစ္ဆာပါနောက်ပြီးတုတ်တန့်တစီနဲ့တူတူရှိနေပါတယ်ဒါဆိုခမည်းတော်ရင်ဆိုင်နိုင်ပါမလားကျုပ်တို့ရှိလျက်နဲ့တော့မင်းသမီးလေးကိုဘာမှဖြစ်စေချင်ဘူးတနိုင်သမျှကောက်ွယ်ပေးရမှာပဲကျွန်တော်တို့လိုက်ခွင့်ပြုလားတကယ်လားမောင်ရှင်လေးတို့ကဝေမင်းသမီးဆိုတာလူစင်းစစ်ပါသူ့ကိုကယ်ပေးပါနော်သွေးရောင်ပမာရဲရဲနိနေတဲ့ဖောင်တလုံးပင်လယ်တွင်တရိပ်ရှိပ်ပြေးလွှားနေတယ်ထူးခြားတာဖောင်ဟူသမျှပင်လယ်ပြင်အတွင်းမှာအသုံးပြုလို့မရဘူးအလွန်နှေးသောသဘောရှိတော်လဲအခုဖောင်မှာလူလေးဦးကိုတင်ဆောင်လာပြီးမြန်ဆန်သောနှုတ်နဲ့ရွှေ့လျားနေတယ်ပိုပြီးထူးခြားတာသုံးဦးဝအသက်ကြီးသောလူတွေတယောက်ကအလွန်လှပတဲ့အသက်20ကျော်ရွယ်မင်းကလေးမင်းသမီးရေအောင်ကပြောင်းနေပြီးတတိထားပါဝိညာဉ်စေကျွန်းဟာနီးလာပြီးဆဆရရကူညီပေးတဲ့သွေးဆုံမျိုးနွယ်စုရဲ့ကျေးဇူးကိုကိုယ်မျိုးနွယ်စုကမမေ့ပါဘူး။ရှားပါတဲ့မင်းသမီးကျောတိုးတွေလူသားတွေနဲ့ဝန်းဆန်းတွာလာနိုင်တာကိုယ်သခင်တွေရဲ့ကျေးဇူးပါ။ဟောဟောဟိုမှာအချစ်မှာကျွံ့မြင့်နေရပြီ။ဝိညာဉ်စေကျွံ့ဆိုတဲ့ပင်လယ်ပြင်အတွင်းမှာကန္တာကြီးကျွံ့မှအဝေးကကြည်မြင့်နိုင်စင်မှာကြည်မာလွန်သောရေတရဝါမိချောင်ကြီးလိုခြေလျားစွာတည်ရှိတယ်ဒီကျွန်းကိုလူတမန်တွေမလာရောက်နိုင်တာမထူဆန်းဘူးဒီလောက်ကြောက်မဖွဲ့ရကောင်းနေတာပို့ပြီးတော့သတိထားပါနော်ကဝေမင်းသမီးဝိညာဉ်ပါဇက်လို့ခေါ်တဲ့ကျွန်းတွင်ပိုင်ကိုစတင်ဝင်ရောက်ပါပြီဟောဟောဟောမအထောက်တော်မရဏသိငတ်တော်ကျွန်တော်တို့ကိုမြင်သွားပြီဝိညာဉ်စေကျွန်းကိုလှလဲသူတွေကိုကြောက်ဝကြူဆူပါတယ်အသက်သွင်းဘလူးအသက်သွင်းဘလူးချင်းရကြူဆူတယ်ဆိုပြီးကျမတို့ရဲ့မြင်ကွင်းတဲရောက်မလာပါလားချင်းနဲ့တုတ်တန့်တစေကိုကြည့်ရတာလူမြင်မခံဝင်းကြောက်ထင်နေအာကတတိကဲမလေးပဲတို့လာပြီဟေးအသက်သွင်းဘလူးပကတိရုပ်ပုံလွှာကိုမြင်ခဲ့ဘူးအခုသူတို့ထံကိုလူသုံးရက်စာများမြင့်ပြီးပစက်နှစ်ခုမှဆွဲကြီးများဖွေးတာနဲ့ဘလူးကြီးတစ်ကောင်နဲ့တူတူတာမန်လူရက်ထက်အနှဲငယ်များမြင့်တော့ညာလဲဥကောင်းစပင်တွေမှာအလွန်ကိုချွန်ထက်လာတဲ့ဂျိုပမာထွက်နေတဲ့လူကိုတွေ့ရတယ်။မင်းသမီးလေးကိုကာကွယ်ကြဟေး။တုတ်တန့်တစေးဆိုတာရှင်လား။ဟုတ်တယ်။မင်းဟာဆယ်စုမျိုးနွယ်ဆက်ကဝေမင်းသမီးလား။သိမ့်မှန်တာပေါ့ဒီကနေ့ရကျမတို့ကဝေမျိုးနွယ်စုရဲ့တတရားမြောက်ကဝေမင်းသမီးအတွက်လက်စာချေရပြန်ပြီးငါတုတ်တန့်တစေရတတရားကဝေမင်းသမီးကိုအနိုင်ကျင့်ဖြစ်စီပြီးမိစ္ဆာလောကမှာသူများနည်းတူစွမ်းအားတွေရတယ်ငါ့ကိုပဲအရင်ဖြတ်ကျော်ပါဘလူးကြီးပြောပြီးတုတ်တန့်တစေထံကိုတိုးဝင်လာတဲ့ယူပါကလျာကိုသူရဲ့ကြီးမားသောလက်ဝါးကြီးနဲ့ဖမ်းချုပ်တယ်။ချူပါကလျာမှာတောက်လန့်ခြင်းမရှိဘလူးကြီးရဲ့လက်ကြီးနှစ်ဖက်ကိုသူမထံကိုမရောက်ခင်
ပလူကြီးမှာနာကျင်စွာအော်ရင်နောက်တလန်ဆုပ်ပြီးတော့ချူပါကလျာကိုအံ့ဩစွာကြည့်နေတယ်လို့ချူပါကလျာလည်းထိတ်လန့်အံ့ဩမိတယ်အเจ้าမှာကဝေတန့်စင်စွန့်အားကိုမိဆမြားကိုထိတာနဲ့မခန့်နိုင်စွာချုံပေးရစမြဲညီလေးအသက်သွင်းပလူ မင်းသူကိုချော့မတွင်တဲ့တကယ်တော့သူကဆယ်စုမျိုးနွယ်ကဝေတခင်ကပါတခွင်ချစ်ဆန်းလို့သာလို့ရနှင်းတွားစံဒီပညာလေးလောင်းနဲ့တုတ်တန့်တဆေအော်တဲ့နဲ့ကဝေမင်းသမီးသွေးဆုပ်လူသားများရဲ့ခြေကိုလွင့်စင်ကြလာတယ်အကိုကြီးတုတ်တန့်တဆေရဲ့တကူကတော့ပြောမဲ့ယုံကြုံဖူးမှတည်မဲ့ ကျောက်သားစုအခုချိန်သူတေကိုတေဖြစ်နေနိုင်တယ်။ဦးကြီးမသွားဘူး။ဦးကြီးတေမှာသူတို့တူမလေးကိုထိနိုင်မယ်။ဦးမျိုးမမချက်ချင်းတာမန်လူသားတယောက်သွေးမရှိတော့ဘူး။အစွဲအဖွေးသားနဲ့ခေကူလာသွေးဆုပ်ဖို့ကောင်ကြီးလို့ဖြစ်သွားတယ်။ကျောင်းလူတွေလည်းအသွင်းပြောင်းသွားတယ်။ပညာလည်းနဲ့သွေးဆုပ်လူသားတွေကိုတင်းပုတ်ကြီးနဲ့လိုက်ထူတယ်။အတွေ့မဆုံးခင်မှာ သူမနဲ့မလှမကန်းစီကိုသွေးဆုပ်လူသားတယောက်လွင့်စင်ထွက်လာတယ်။တုတ်တန့်တစီသဘောကျစာရှိမောတယ်။ထူရှားလာတဲ့ဖြစ်ဖြစ်ကြောင့်တုတ်တန့်တစီခြေလမ်းတွေကိုရက်သွားတယ်။အเจ้าမှာမဒါနာတိမ်ငယ်ကျူးဆောင်းမိဆာငကြီးအเจ้าတို့ကူကူကြောင့်အဟိပ်ပြီးတော့သခင်ထံကိုပြန်တန်းလာပြီးသခင်ဆိုတဲ့တပ်သွင်းဘလူရဲ့ခြေကိုမရောက်ခင် ချစ်လျားစွာအော်ပြီးပြုတ်ကြသိဆုံးသွားတယ်။ဘာဖြစ်တာလဲ။ငါရောက်ရင်ကြီးဘာဖြစ်သွားတာလဲ။မိဆာနှစ်ယောက်အပြင်သွေးဆုပ်လူသားတွေကပါမကျန်ယူပါကလျာပါမန်းအော်ပဲမနေနိုင်တော့အချင်းရကြီးတကူဖြစ်ပေါ်လာတယ်။အလွန်ကြီးမာတဲ့အေယာမဘလူကြီးတကောင်မြေကြီးတွေကိုတလုံးလုံးနင်းပြီးလာနေတယ်။ညီလေးဘလူ သူကဘလူအစစ်မဟုတ်ဘူးတရားရဝပညာနဲ့ဖန်ဆင်းထားတာမင်းပြန်တိုက်သူကဘလူအစစ်မဟုတ်ရင်ဘာဖြစ်မလဲဘလူအစစ်ဟုတ်မဟုတ်မင်းရဲ့တက်သွင်းပညာနဲ့ဆုံးဖြတ်နောက်ွယ်ရာကြိုးကင်သူကကိုကြီးရဲ့တောင်းဝင်းတုတ်တန့်တစေတုတ်တန့်တစေမိစ္ဆာလောကမှာပျော်စမတ်တွင်လုံးနေတာတကယ်ကိုမမှားဘူးတည်ငြိမ်သောအတန်နဲ့ဘလူကြီးရဲ့နောက်ွယ်က ချမလွန်တော်လူငယ်နှစ်ယောက်ရှေ့ကိုထွက်လာတယ်။ချင်းချင်းမောက်ကဲလိုက်ပြန်ပြီ။မင်းရအကောင်ကြီးတလောက်ခွန်အားမရှိဘူးပဲ။အသက်သွင်းဘလူကြီးရဲ့တန်ပေါ်လာပြီးတော့နောက်မှာကြီးမသောဘလူကြီးလဲကျသွားတယ်။ဦးကြီးသူ့ကိုမနိုင်ပါဘူးဒါကြောင့်မို့ဦးကြီးရဲ့လူတွေအတွက်ကူညီတဲ့နဲ။ကောင်းလေးမင်းလာကိုပွားတထောင်ပညာနဲ့ဒီသွေးဆုပ်ကောင်ကို ဘလူကြီးအသွင်ပြောင်းတာဒီလောကမှာကိုပွားတထောင်ပညာကိုစုတုံးစုပဲသုံးပြနိုင်တယ်မင်းရပဲစုလေကျုံ့နဲ့မဲ့တဘာဝတဘာဝစုလားလေးပါးကျက်သခင်နဲ့ခီးသွဲအဲ့တဲ့မပါပဲကြုတ်ကိုလာပြီးရန်ဆိုင်တာကန်ဆိုးမဲ့ဆိုတာမသိဘူးလားခမရပြောတဲ့လေးပါးကျက်သခင်တွေခီးသွဲအဲ့တဲ့တွေကိုကြုတ်မသိဘူး ဒါပေမဲ့တဘာဝဘေးမှာကျုပ်ပတာတော့တတိတာတဘာဝကိုဝင်တိုက်ဖို့ပြင်နေတဲ့အသက်သွင်းဘလူကိုမိုးကောင်းကင်ဝင်ရောက်တိုက်ခိုက်တယ်အသက်ဆုပ်တင်းဖို့ပဲတဘာဝမတို့မကျေရရွတ်ပြီးမလှုပ်မချရတန်တော့ကြီးနေသူတွေမှာတဘာဝအတွက်စိုးရိမ်သွားတယ်ထူဆန်းသောအချင်းရမှာအသက်သွင်းဘလူကတင်းဖို့ကြီးနဲ့ထူချလိုက်တိုင်း တဘာဝကိုမထူမိပဲမြေပြင်ကိုသာထူမိတယ်။တော်လောက်ပြီဘလူကြီးငရဲပြည့်ကိုသွားတင်ပြီ။တဘာဝအတန်ပေါ်လာစင်မှာတပြိုင်နက်တည်းလူအပါလှုပ်ချပြီးမြေပြင်ကိုလှော့ဝါနဲ့ခက်သက်သာပုတ်တယ်။ဒီတော့ဘလူကြီးရဲ့ချိန်နေရာမှာမြေသားတွေချက်ချင်းလူလူကွဲအပ်ထွက်လာတယ်။ငရဲတကားဖွင့်ခြင်းပညာဘလူကြီးသိဆုံးသွားပြီးကောင်းလိုက်တဲ့ပညာ ငါနဲ့တိုက်နေတဲ့ကောင်လေးမင်းအစွမ်းကမသေးပါလားမင်းဘာတူလဲ
จงเนี่ยแม่มูกางเกงลูกคอเร่งามติอยู่ถ้าพี่แม่สงสารเราสิเร่ทีนี้มิ้นดูอารมณ์กูเตะมางาลูกไปสกาส่งมาตุ๊ดตันตั้งสิชุดเดียร์ลีบะเท่าเดอประตูมามาข้างในล็อกอ่ะปู่นั่งจิตกูไหลลาเร่มูกางเกงเนี่ยตบ่าวรู้อารมณ์จิมาเร่อันเดียงวิตาเจ้าพยันดูโลโลชินชินตรีไปเร่ ชินโดตรีท่าตุ๊ดตันตั้งเสียล้างใต้ส่วนอ่ะอบูจีดูมาเต็มเพียงตอนฉันนั้นดูเวลาเลยตบ่าวท่านสาดเดินทัวร์ลาระมูกางเกงมาตุลสุกุชุบีนกาตะส่งเตียตุดูเปียเลยเจตนาตรงด้วยพะละสุดตรงสุดเลยมูกางเกงจะมันดัวตะเคียนเทียบดูปอลาระถ้าเป็นแมงงาโก้ในแม่มันเทียนบ้านเนี่ย ตัวเองชีตันมาตุคาร์เรชิไลเชนเป็นพี่ตัวเล่เป็นเทสุชาลาเร่วิญญาณโนชีตันไม่ทราบข้อหามปัญญาแต่ภาวะในมุกังเกนเพียงดูลูลูเปล่าเลยจะเป็นมีสิ่งยันนับจะตัวเร่วิญญาณโนชีตันไม่ทราบข้อหามปัญญาเช่ปัจจัยส่วนตาชิเคเดลูทะลันปัญญาเชนเดียเพื่อสมัยตุนจาเร่ ทุกปัญญาเจ้าก็เป็นรูทะลันปัญญาเช่นเป็นรูตะกูชิงกูมาสู่ใช้เผาเปลี่ยนชุดตัวสีบีอัตตาสงชงสีไหนเด้อชีตามาจะซาจะซามาข้างในเบ้ปุ่มมือสุชาลาเร่เจ้าต้องมาตีกันมาตัวอีเชนได้ไหมแต่บ่าวว่าเปลี่ยนตัวตั้งแต่สีกูได้ใครบูดัวอาจูเร่ถ้าเป็นแม่ตุ่นมาเป็นรูคงอามยูมาไม่ชิลุไทยลันสวัสดีอะไร วิญญาณดูจิตแต่ไม่ทราบข้อหาอภิวเซนอัตเตมชีเป็นมันในไหนกางเกงยังกะอัตันตเตสุสุเลตกัวชีตันเจียจามาสุสุชะชาบอลาเร่แต่บ่าวว่าอัตันจุไลสมาจะดูช่วยเลยแต่บ่าวว่าอย่าประคองธรรมะลายเอาหน้าคู่เร่ช่วยแกเลยช่วยแกไปมาเลยกางเล่มลาบุกางเล่มลาบุ อพยูยังกูมีเรื่องมีเดตบ่าวมาช่วยแกเยสกาเจ้ามีเรื่องแชปเจ็บเจ็บตัวมีเดถ้าส่งตัวคู่กูตีย่าตัวมีเดคือตัวเอเดียไปมาเลยเอเดกังเลงเอาสิเดช่วยแกเยสกายาเอเดที่จุ่มบ่มาเช้าเนี่ยพี่กูตียาเดถ้าเช่นมาตบ่าวว่าเนี่ยมุกังเก่งอะไรยังชูปากกันเลยเนี่ยตัวส่งลูตารีมามีเพียงแค่สัตย์ลูเล่ยเนี่ยพี่ แต่ว่าไอ้ที่ชีตังกูไม่ได้มาคุยกันไหนยังงานเล่มคุยกันไหนบุอพยูเซนเซนเซียแต่ก็ทุลาเดนั่งลงตัวเนี่ยประมาทใช่ไหมแต่ชาเป็นเพียงนิมามชีบุอารมณ์ดีเย็นตัวสกัดแต่เนี่ยแต่ภาวะดูทางกูรู้ได้ยาวเฉลี่ยแล้วเลยถ้าส่วนยิ่งไม่พารู้ละเดี๋ยวแกเป็นตาชานิลามชีดอบุละเฮ้ยเด้ งาก็ยังตะขาเปียวบูเดที่พี่ใหญ่จะการล็อกมาไม่ใช่ไหนบูถ้าพี่แม่ชี้แค่ยังไอ้ตันนี้ไปมูกางเกงมากวยมินต์มีสิ่งกูสู้ยังจะจีคอมีเดียตั้งเงี้ยจีตัวมันตานะมาหูเชียงอาลงดูดูเตียมาเอเดียชูปากกันเลยอยากกูสู้ใจจีเอ็มเปียวเลยอาจารย์มาตัวมากะตัวมาเชียงกูตัวมาป่าตาชนได้เผาเด้อ จะมาตีได้สาเรียตุ๊ดตันตีกูแล้วสาเชตพี่แม่สุราจะมาบอกว่าจะมาเหยาะลิ้นเจ้าเอ็มเป้เชิงกูจะมาชงไล่แม่ลุงสาวอนุจีเดชยนุกเวมินตมิเลชูปากันเลยะมีนาลงตามานีบีซิสินลาเรตัวรีกูแล้วเนี่ยขันทาบีท่านไหนพูดว่าโจซาเรจกุญีปามะเอเตปิโอบีตุมานีกูชอบตาบีร์ อุกังกูขัดตาเปิดเลยชูปากเลียตัวมีที่ตัวเร่ตุ๊ดตันตีมานานาจริงจริงอบีชีตันตีชัดทลายเนื้อทุสันลาสวาชุดเดียชินียามะชีเกตกุลูลูกขันดากูมาพิจารณาลูตกุลงเซซิมอมวากวยอัลลาเร่ตานาจิลาไม่ทราบตีกังจิโรมาชูมันลาสตัยยาเปียนบีกเลียมุกังเกมา Chupa kelihatan kopi tuare. Mukangge,
Chingu, Jama Jesu dene. Nobby, Jama go kaka gagate, Chingu, Jama dechete. Galia ye, Gule mingo, Nimin jin chicken me de. Mimati yabu, Mim pamam sisi yabu. Jama go jama dibare mugangi. Ho no so my shalare lugule, Jesu dende loop your baby. Nobby, chinna to do la gunide. Go the bawa soda gule, Jesu dimbare. Mugangi ma, Tumago, Tubuitaya mata chabi, Gangin tasiku lauchide. Bido de son diago, dido je yodo, do yin pamani ye lare. So in su yet the sunny. Ba, so in su yet the sunny ya pale. Dua, Mugangi yet the mando soda minti de mala. Dideli. So in suya tasania, tu ye pianyaswan alongo, gangin tango pian abbey, a tata chowne lelera, mimi pisi, tu de ba pisi. Taso ye. How de, minkle yo tuba, long wa, taman ludri pietome, pero ma son ap yamayabu. Oh, a chip, pelosuan de to go chim pibazi, pelu tamya de tu pibazi. A chill soda go a mere and chong bea bala. The bawa, mea a chico, macanza da de luba. Naruya jango beji, do a mere dan gansore, not so ma. Josia bawa lego, do ya gabi. Taso dole, di junga nebi, quatin be mala. A tatin blue binder di junga, a jia jodo binder. Do so nation bin rishinida, do call I me. Lenere, Tuzo Luda Diaga Biosoro, Lisa Suchacha Shune, Dido, Tusan Lasa, Jondrin Panga Nibi, Joda Shang Chiliasa Polare. Dinner Bima, Tu Apiashire, Jodu Piangang Maba, Jodu Panda Zingu, Dumando Lia, Don Pubi, Pianita Baro. Pawane edema, chiliato, nobin go jibido, neota, nobin go piandu yachare. Dinuema, misata, a piacinillo, ujido, duinida mala, tueso luda bime, lunemachare, ujido dra, jodua misata go pebby later. Tasso in jodo gube, tueton sambame, dumale, jubacaliato, mingala puetole. Jodua di joma shide, jetanari go lapwe ba me. Aya ya simjizwa bison twa gebi pilede. Nasim beke jare misumia alungu, a tu jesu dimbadeshe. Totan de sine, jenu kawi sure salenliado dimabe. Bison twage beep to bade. Salad and sappy may salent the little gulle, Missumia. Salad some your abbey chaba, unloop your yenebe, the late badisher.